အားလုံးမင်္ဂလာပါ online မှာကြည့်ရှုနေတဲ့ညီကောင်မတို့တယောက်စီတိုင်းနဲ့ဒီထဲမှာထိုင်နေကြတဲ့တယောက်စီတိုင်းကိုယေရှုနာမ၌နှုတ်ဆက်ပါတယ်အားလုံးဖျားရှင်ကောင်းကြီးပေးပါစေအဲကျွန်တော်ဒီနေ့အတူတကွတွေ့ဆွေးနွေးရမယ်နှုတ်ကပတ်တော်ကတော့ကယ်တင်ခြင်းဖြစ်ပါတယ်လို့တရားလူတွေမြောက်များစွာစဉ်းစားနေတဲ့အရာငါဘယ်ကလာသလဲအခုငါဘာဖြစ်နေသလဲငါဘယ်ကိုသွားမလဲဆိုတဲ့အရာကိုရေရေရာရာဂဂနနာနားလေတိကျွမ်းခြင်းမရှိဘူးဆိုရင်လက်ရှိသင်လက်တော်ဖြစ်ပေါ်နေတဲ့အခြေအနေအရရကြောင့်သင်တုံ့လှုပ်ခြောက်ခြားတာတွေရှိမယ်စိုးရိမ်တာတွေရှိမယ်အားငယ်တာတွေရှိမယ်စိတ်ပျက်တာတွေရှိမယ်စိုးရိမ်စိတ်တွေများပြီးတော့မှသင်ရောက်ရခတ်နေတဲ့အခြေအနေဖြစ်ပါမယ်ဒါပေမဲ့အခုပြောမယ်ဒီကယ်တင်ခြင်းဆိုတဲ့ခရစ်ယာန်တို့ရဲ့အခြေခံအုံမြင့်ဖြစ်တဲ့ဒီအရာကိုသင်သိသွားပြီသင်ခံယူသွားပြီသင်နားလည်သွားပြီဆိုရင်တော့သင်ဘဝမှာအာမခံချက်ကြီးကြီးရသွားတာဖြစ်တယ်။သင်လောကမှာအသက်ရှင်လျှောက်လာတဲ့အခါမှာလည်းစိုးရိမ်စရာမလိုတော့ဘူး။နောက်တမလွန်ရေးအတွက်ငါဘယ်ကိုသွားမလဲလို့ငါတည့်ရက်ငါများတည်သွားရင်ငါရဲ့အသက်ဝိညာဉ်ဘယ်သွားမလဲလို့သင်ရောင်ရောင်ဝါဝါဝေဝေဝါဝါဖြစ်နေတယ်ဆိုရင်ဒီနေ့အာမခံချက်တစ်ခုရရှိမှာဖြစ်တဲ့ဒီသင်ခန်းစာကိုသင်အသေးသေးခြားခြားလေးအသေးခြားလေးเนาะလေ့လာပြီးတော့မှခံယူပြီးတော့မှသင်နှလုံးသားထဲမှာထိုအာမခံချက်ကိုယူဆောင်ထားမယ်ဆိုရင်တော့သင်အခုဘဝနောက်ဘဝကောင်းကြီးမင်္ဂလာဖြစ်မယ်ဆိုတာလေးကိုပထမကျွန်တော်ပြောချင်ပါတယ်နှုတ်ကပတ်တော်ကိုကျွန်တော်တို့သွားကြရအောင်ဒီနေ့ကျွန်တော်ဆွေးနွေးမဲ့သင်ခန်းစာကကယ်တင်ခြင်းဖြစ်ပါတယ်အဲ့တော့ကယ်တင်ခြင်းဆိုရင်များသောအပြည့်အစုံယုံကြည်သူတွေခရိယန်အတိုင်းဝိုင်းကကယ်တင်ခြင်းဆိုတာကိုသိပေမဲ့အချာအချာသောသူများကဒီအရာကိုဘာလဲဘာကယ်တင်တာလဲမိကောင်ပေးပါလိမ့်မယ်ဒါကြောင့်ကယ်တင်ခြင်းရဲ့အကြောင်းအရာလေးကိုကျွန်တော်နည်းနည်းလေးမိတ်ဆက်ပေးခြင်း ਨੇ အဲ့တော့ကတော့တမန်ကျမ်းစာမှာဘယ်လိုပြောထားလဲဆိုတော့တိယော5ခုနှစ်မှာတိယော5ခုနှစ်မှာတို့ပြည်လင်းကောင်းငင်ဘုံ၌ခမည်းတော်တပါနှုတ်ကပတ်တော်တပါတန်ရှင်သောဝိညာဉ်တော်တပါသတိခံ၃ပါးရှိ၍ထို၃ပါးတို့သည်တလုံးတဝရဲဖြစ်တော်မူ၏ဆိုတော့ကောင်းကင်ဘုံရဲ့အခြေအနေကိုပြောပြထားတာဖြစ်တယ်ကောင်းကင်ဘုံမှာတဲ့ခမည်းတော်တမတပါးတဲ့ခမည်းတော်တပါးတဲ့နောက်ဘယ်သူရှိလဲဆိုတော့နှုတ်ကပတ်တော်တပါးတဲ့နောက်ကဘယ်သူရှိလဲဆိုတော့တန်ရှင်သောဝိညာဉ်တော်တပါးသတ္တေကံ၃ပါးရှိတယ်တဲ့အဲ့သတ္တေကံ၃ပါးဟာသူကတလုံးတဝရဲဖြစ်တယ်တဲ့တသဘောရဲဖြစ်တယ်တဲ့တဆူရီးဖြစ်တယ်တဲ့ဆိုတော့ဒီသတ္တေကံ၃ပါးကောင်းငင်ဘုံမှာရှိနေတဲ့အခါမှာသူကညင်ညွန့်ညွန့်နဲ့သူတို့ဆုံးဖြတ်ပြီးတော့ဘယ်ဟာကိုအရင်လှုပ်လဲဆိုရင်အစာဦး၌ဘုရားသခင်သည်ကပောက်ချံတစ်တစ်မှာကောင်းငင်နဲ့မြေကြီးကိုဖန်ဆင်းတယ်တဲ့အဲ့ဒါဖန်ဆင်းပြီးတော့မှရက်တရက်တရက်တွေဖန်ဆင်းပြီးတော့မှနောက်ဆုံး6ရက်မြောက်နေ့မှာလူကိုဖန်ဆင်းတယ်တဲ့အင်မတန်မှတန်ဖိုးထားတဲ့လူကိုသူတို့နဲ့တရသာနဲ့တူတဲ့အဲ့ဒီလူကိုသူတို့ကဖန်ဆင်းလိုက်တယ်သူတို့နှလုံးသွဲပုတ်ဖြစ်တယ်လူကအဲ့လိုဖန်ဆင်းလိုက်တဲ့အခါမှာဒီလူအတွက်ကိုခမည်းတော်ကဘာပြောလဲဆိုလို့ရှိရင်ကပ္ပဝုကျန်32မှာဘာပြောလဲဆိုတော့ထာဝရအရှင်ဘုရားသခင်ကလည်းတဲ့လူသည်တဲ့ငါတို့တွင်တပါးပါကဲ့သို့ဖြစ်၍ကောင်းမကောင်းသိတတ်၏တဲ့ဆိုတော့လူဟာငါတို့တွင်တပါးပါကဲ့သို့ဖြစ်တယ်ဆိုတော့တဆူဒီသောဘုရားဖြစ်တဲ့အရေးအချင်းဖြစ်တဲ့တဆူဆိုတာအရေးရှင်ဒီ၃ပါးကတော့အရေးအတွက်ဖြစ်တယ်ဒီတဆူဆိုတဲ့အရင်အချင်းကဘာလဲဆိုတော့ဘုရားသခင်သည်ချစ်ချင်းမြတ်တာဖြစ်တယ်။နာဝိညာဉ်ဖြစ်တယ်။အရာခတ်သိမ့်တတ်နိုင်တဲ့နေရာတိုင်းမှာရှိတယ်ဖန်ဆင်းရှင်။သူ့ရဲ့ဘုန်းတော်အားလုံးကိုတ
တဆူဆိုတဲ့အီချင်းနဲ့ချုပ်ထားတာဖြစ်တယ်။ဒါကြောင့်ဒီအရာအလုံးကိုပိုင်စားတဲ့နှုတ်ကပတ်တော်ကလည်းဘုရားသခင်ဖြစ်တယ်၊ခမည်းတော်ကလည်းဘုရားသခင်ဖြစ်တယ်၊တန်ရှင်သောဝိညာဉ်တော်ကလည်းဘုရားသခင်ဖြစ်တယ်။ဒါကြောင့်ဘုရားသခင်ရဲ့နာမကိုယေရမိ33နှစ်မှာဘာပြောထားလဲဆိုတော့ထာဝရအရှင်ဘုရားသခင်ရဲ့နာမကိုယေဟောဝါလို့နာမည်ပေးထားတယ်။ဆိုတော့ယေဟောဝါဆိုတာ तू ကခမောင်းနောင်ဖြစ်တယ်။အများပိုင်နာဆိုတော့ Jehovah God the Father, Jehovah God the Son, Jehovah God the Holy Spirit ဆိုပြီးတော့မှเนาะ Jehovah ဆိုတဲ့ Jehovah ခမည်းတော်ဘုရား Jehovah တားတော်ဘုရား Jehovah တန်ရှင်တော်ဝိညာဉ်တော်ဘုရားဆိုပြီးတော့အဲ့ Jehovah ဆိုတဲ့နာမည်နဲ့အဲ့ Jehovah ဆိုတဲ့အရာကဒီတဆူကိုပြောတာဖြစ်တယ်။ဒါကြောင့်အဲ့အဲမှာလူကိုမြုပ်နှံပြီးတော့မှဒါသဘောတဲ့เนาะဒသရာနဲ့လူကိုဖန်ဆင်းလိုက်တဲ့အခါမှာဘုရားသခင်ကလူဟာတဲ့ငါတို့တွင်တပါးပါးကဲသူဖြစ်တယ်လူရဲ့တံပိုးလူရဲ့နှုံးကအင်မတန်မှမြင့်တယ်ကဘာဦးအစကလူဟာဖျားကဲသူဖြစ်တယ်လို့ပြောတာ ਨੇ အတူတူပဲဖြစ်တယ်ငါတို့တွင်တပါးပါးကဲသူဆိုတော့ဒါပေမဲ့အဲ့ဒီအချိန်မှာနော်ဖျားသခင်ကိုစန့်ကျင်တဲ့စာရန်ကလူကိုသွေးဆောင်တယ်ဆိုတော့လူကိုသွေးဆောင်ပြီးတော့ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ရဲ့လုတ်ဆောင်ချက်တွေကိုစန့်ကျင်တိုက်ခိုက်တဲ့စာရန်ကလူကိုလှည့်ပြားသွေးဆောင်လိုက်တဲ့အခါမှာလူသည်ဖျားသခင်စကားတဲ့စာရမဏေရဲ့စကားကိုနားထောင်တဲ့အခါမှာလူဟာကြဆင်းသွားတယ်လောကမှာရှိတဲ့စာရန်နဲ့ပေါင်းပြီးတော့လောကမှာရှိတဲ့စာရန်နဲ့ပေါင်းပြီးတော့မှစာရန်အတွက်ဖန်ဆင်းထားသောငရဲကိုလူအလုံးကြာရောက်သွားမယ်ဘုရားသခင်ရဲ့ဇကားကိုဆန့်ကျင်လိုက်တဲ့အတွက်လူဟာအပြစ်ရောက်ပြီးတော့မှအပြစ်ထဲမှာနေမွန်ပြီးလောကထဲမှာရှောက်သွားနေတယ်။ဘသူနဲ့လဲဆိုတော့စာရမဏနဲ့အတူတူဖြစ်နေတယ်။ဒါကြောင့်စာရန်နဲ့အတူစာရန်သွားရမယ်ငရဲကိုလူတွေကလည်းအားလုံးအပြစ်ကြောင့်ငရဲကိုရောက်သွားတယ်။ဒါကြောင့်ငရဲကနေပြန်ပြီးတော့မှဆွဲတင်တဲ့စီမံကိန်းကြီးကိုခမည်းတော်ဘုရားဆွဲတယ်။သာဝရဘုရားသခင်ကဒီစီမံကိန်းကြီးကိုဆွဲတယ်။အဲ့ဒီငရဲတွေကလွတ်ချင်းအပြစ်ထဲကကယ်တင်ခြင်းအားလုံးကိုဘာလို့ခေါ်လဲဆိုတော့ကယ်တင်ခြင်းလို့ခေါ်တယ်။လူတွေအပြစ်ထဲကလွတ်အောင်ငရဲတွေကလွတ်အောင်လုပ်တဲ့စီမံကိန်းကြီးကိုကယ်တင်ခြင်းလို့ခေါ်တယ်။ဒါဆိုရင်ကယ်တင်ခြင်းကဘာဖြစ်လို့ကယ်တင်ရတာလဲဆိုရင်လူတွေကအပြစ်ထဲမှာနှမိုးနေတယ်။အဲ့ဒီအပြစ်ကြောင့်ငရဲကိုသွားရမယ်။ထာဝရသေခြင်းဆိုတဲ့ငရဲကိုသွားရမယ်။အဲ့ဒီငရဲတွေကလွတ်ဖို့အတွက်ခမည်းတော်ဖျားသည်တားတော်ယေရှုခရစ်ကိုလောကထဲကိုဆင်လွတ်ပြီးတော့မှလူစားတိအဖြစ်ခံယူတယ်ဒီမှာကတော့ကောင်းကင်ဘုံမှာနှုတ်ကပတ်တော်ဆိုပေမဲ့ယောဟန်1:1အရာဆိုရင်အစအုပ်၌နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်လည်းဖျားသခင်နှင့်အတူရှိတော်မူ၏နှုတ်ကပတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏လို့ယောဟန်1:1ကပြောတယ်ယောဟန်1:14မှာကြတော့အဲ့ဒီနှုတ်ကပတ်တော်ကလူစားတိအဖြစ်ခံယူတယ်တဲ့ဘုရားသခင်၌တပါးတည်းသောသားတော်ဤဘုံကဲ့သို့သူ့ရဲ့ဘုံကိုငါတို့မြင်ရတယ်ဆိုပြီးတော့အဲ့ဒီသားတော်ကမေတော်မာရိရဲ့ဝင်းပိုက်ထဲမှာယေရှုဆိုတဲ့အမည်နဲ့သူကမွေးဖွားလာတယ်ပရိသေတွေတဲပြီးတော့တန်ရှင်တော်ဝိညာဉ်တော်အပြင်ဒါကြောင့်ယေရှုရဲ့နာမည်ကိုကအပြစ်မှကယ်ချွတ်မည်သူဒါကြောင့်အပြစ်ထဲမှာနစ်မိုးနေတဲ့လူသားတွေကိုကယ်ဖို့ယေရှုကလောကထဲကိုကြွလာတယ်ကြွလာပြီးတော့မှလောဒီအပြစ်ထဲကသာမကငရဲတဲ့ကပါကဲနှုတ်တဲ့အရာကိုကဲတင်ခြင်းလို့ခေါ်တယ်။ဒါလို့ဆိုရင်တော့ကဲတင်ခြင်းအကြောင်းကိုသဘောပေါက်မယ်လို့ထင်ပါတယ်။ဒါကကဲတင်ခြင်းရဲ့အဓိပ္ပာယ်လေးကိုပြောပြတာဖြစ်တယ်။ဒါကြောင့်ကဲတင်ခြင်းအတွက်ဒီအပြစ်ဆိုတဲ့အရာကြောင့်လူဟာကြာဆင်းသွားတယ်။ဒီအပြစ်ကြောင့်ပဲငရဲကိုသွားရတယ်။ဒီအပြစ်ဆိုတာဘာလဲဆိုတဲ့အကြောင်းအရာလေးကျွန်တော်တို့ပထမအဦးဆုံးအပြစ်အကြောင်းကိုအရင်ဆုံးလေ့လာကြည့်ရအောင်။နံပါတ်1အပြစ်အကြောင်းအဲ့လိုဆိုရင်အပြစ်ဆိုတာဘာလဲအပြစ်ဆိုတာဘာလဲဆိုရင်တမန်ကျမ်းစာထဲကပြောတာကတော့တိယော3:4မှာဒုစရိုက်ပြုတဲ့လူကတဲ့ပြည့်ညက်တော်ကိုလွန်ကျူးတယ်တဲ့ဒါကြောင့်ဒုစရိုက်ဆိုတာတဲ့ပြည့်ညက်တော်ကိုလွန်ကျူးခြင်းဖြစ်တည်းတဲ့ကျမ်းစာထဲမှာဒီလိုပဲရေးထားတယ်ဒါကြောင့်ဘာကိုတခုနဲ့နဲ့ပြောမယ်ဆိုရင်ပြည့်ညက်ဆိုတာဘလူသတ်မှတ်ထားလဲဆိုရင်ဖယားသခင်သတ်မှတ်ထားတာဖြစ်တယ်။ဒါကြောင့်ဖယားသခင်ကလုတ်ပါဆိုတဲ့အရာတွေရှိတယ်။မလုံနဲ့ဆိုတဲ့အရာတွေအများကြီးရှိတယ်။လုတ်ပါဆိုတဲ့အရာခိုင်းတာရှိတယ်။လုတ်ပါဆိုတာကိုမလုတ်တာမလုံနဲ့ဆိုတာကိုလုတ်တာအဲ့ဒါကိုအပြစ်လို့ခေါ်တယ်။ပြည့်ညက်တော်ကိုကျူးလွန်တာ။အ
ဲ့လိုတခွန်းနှန်းနဲ့ပြောရမယ်ဆိုရင်တော့ဖရာသခင်ရဲ့ဇကားကိုနားမထောင်ခြင်းသည်အပြစ်ဖြစ်တယ်ဒါကြောင့်အပြစ်ဆိုတာဖရာသခင်ဤဇကားကိုနားမထောင်ခြင်းဒါဆိုရင်အပြစ်ဘယ်ကစလာလဲအပြစ်ရဲ့အစကိုကျွန်တော်တို့သွားကြည့်အောင်ဆိုတော့အပြစ်ရဲ့အစဆိုတော့အဲ့အပြစ်ကဘသူမှတွေ့နေရလဲဆိုတော့လူတွေမှတွေ့ရတယ်ဒါကြောင့်အပြစ်ရဲ့အစကိုသွားရင်လူအစကိုသွားမှာပဲဖြစ်မယ်လူကဘယ်ကစလာလဲဆိုရင်ကဘာဦးတဲကလူဟာလူကိုဖရာသခင်ကဖန်ဆင်းတယ်လို့တမန်ကျမ်းစာရေးတယ်ကဘာဦးကျမ်း1ခုနှစ်မှာသာဝရရှင်ဖရာသခင်ကတဲ့မြေမှုန့်ကိုယူပြီးလူကိုဖန်ဆင်းပြီးတော့မှနှာခေါင်းကနေဇီဝအသက်မှုတ်လိုက်တဲ့အခါမှာတဲ့လူဟာအသက်ရှင်တဲ့တရားဝါဖြစ်လာတယ်ပထမအဦးဆုံးလူသားကိုအာရန်ဆိုပြီးတော့မှကျွန်တော်တို့သိကြပါတယ်နောက်လူဟာတဦးတည်းမနေကောင်းဘူးဆိုပြီးတော့မှအာရန်ကိုကြီးစွာသောအိတ်ချင်းနဲ့အိတ်ခိုင်းပြီးတော့မှနံယိုးကိုထုတ်ပြီးတော့မှအယိုးအသာစစ်စပ်ပြီးအသက်ဝိညာဉ်မှုတ်သွင်းလိုက်တဲ့အခါမှာအေးဝါဆိုတဲ့မိခင်အမျိုးသမီးမိမပေါ်လာတယ်။ဒါကြောင့်အာရန်နဲ့အေဝါကိုဘုရားသခင်သည်ဗမာထားလဲဆိုရင်အေရင်ဥယျာဉ်ထဲမှာသူတို့ဇနီးမောင်နှံနှစ်ယောက်ကိုအဲ့ဒီမှာထားပေးပါတယ်လို့အေရင်ဥယျာဉ်ထဲမှာအပင်တွေမြောင်များစွာရှိတယ်စားမဲ့စားသုံးစရာအများကြီးရှိတယ်ဒါမှမဟုတ်ဥယျာဉ်အလံပါရှိတဲ့ကောင်းမကောင်းတိကျွမ်းရအပင်ကအသီးကိုတော့မင်းတို့မစားနဲ့ဆိုတဲ့ပြည့်ညက်ချက်ကဘာဦးကျမ်း2:18မှာသောသောကပ္ပဦးကျန်2ခုနဲ့ကတော့လူကိုဖန်ဆင်းတယ်မြေမှုန့်ကနေဖန်ဆင်းပြီးတော့နှာခေါင်းကနေဇီဝအသက်မှုတ်လိုက်တဲ့အခါမှာလူဟာအသက်ရှင်တဲ့တရားဝါဖြစ်လာတယ်ကပ္ပဦးကျန်2:18ကြတော့ဘုရားသခင်ကသူ့ကိုဘလောက်ထိချစ်တယ်လဲလူသားတွေငါဖန်ဆင်းလိုက်တဲ့လူသားတွေငါ့ဘောဘလို့ယုံကြည်ကိုးစားသလဲဆိုပြီးတော့မှမိတ္တဟာယဖွဲ့ရင်းနဲ့ငါပြည့်ညက်ချက်တခုတော့ထားမယ်ဆိုပြီးတော့မှဒီကောင်းမကောင်းတိကျွမ်းရအပင်ကအသီးကိုမင်းတို့မစားနဲ့တဲ့ဘုရားသခင်ကကပ္ပဦးကျန်2:18မှာဘုရားသခင်ကဘာပြောလဲဆိုရင်မစားနဲ့တဲ့စားတဲ့နေ့မှာဧကံအမှန်သိမယ်တဲ့အဲ့တော့ဒါသူပြည့်ညက်ချက်နဲ့ဒီအေရင်ဥယျာဉ်ထဲမှာဘုရားသခင်နဲ့မိတ္တာယဖွဲ့ပြီးတော့မှညနေနေအတိုင်းမှာမိသားရဖွဲ့နေတဲ့မိသားရဖွဲ့ခြင်းကိုဖြည့်ဆည်းစေမဲ့အကြောင်းအရာတစ်ခုပေါ်လာတယ်။အဲ့ဒါကဘာလဲဆိုတော့စာရမဏတ်ကမွေကဲ့သို့လာပြီးတော့မှအေးဝါကိုလာပြီးတော့မှသွေးဆောင်တယ်။အေးဝါကိုမေးကြည့်တယ်ဒီအသင်းနဲ့ပတ်သက်လို့တို့ဖခင်ကဘယ်လိုပြောထားလဲလို့မေးတဲ့အခါမှာကပ္ပဦးချမ်းသုံးသုံးမှာအေးဝါကဘယ်လိုပြန်ပြောလဲဆိုရင်အဲ့ဒီအသီးကိုတဲ့ကောင်းမကောင်းတိကျွမ်းရအပြင်အသီးကိုတဲ့မကင်မစားနဲ့တဲ့မကင်မစားရဘူးတဲ့စားတဲ့နေ့မှာတဲ့သေမီတဲ့ဒီမှာကျွန်တော်တို့တွေ့ရတဲ့အခါမှာဖရာသခင်ရဲ့ဇကားနဲ့အေးဝပြောတဲ့ဇကားတူလားမတူဖရာသခင်ကတိတိကျကျပြောထားတယ်ဒါမဲ့အေးဝါကပိုပြောလိုက်လူပြောလိုက်ပြောတယ်ဆိုတော့ဒီအသီးကိုမစားနဲ့ဆိုတော့ဒီလိုပြောလိုက်တဲ့အခါမှာစာရန်ကောင်းကောင်းသိသွားပြီဒီမိမကတော့ငါလှည့်ပြားရင်လှည့်ပြားသလောက်ငါပြောရင်ပြောသလောက်ရပြီဆိုတာသူစမ်းကြည့်လိုက်တဲ့အခါမှာဒီစကားလုံးတစ်လုံးနဲ့ပဲအေးဝါကိုသူလှည့်ပြားတယ်မင်းတို့စားကြည့်မင်းတို့ဖခင်ကလေစားကြည့်စားကြည့်လို့ချင်းမင်းတို့မျက်စိပွင့်လင်းပြီးတော့မှဖခင်ကဲ့သို့ဖြစ်မယ်သူကဖျားကဲ့သို့ဖြစ်ပြီးသားလားသူတို့ကဖြစ်ပြီးသားအစတော်ကပ္ပဦးကျန်3:22မှာရေးထားတယ်ငါတို့တွေတပါးပါကဲ့သို့ဖြစ်သူတို့ကအဖြစ်သူတို့ရဲ့အဖြစ်ကိုသူတို့နားမလဲပဲနဲ့စာရမန္တရဲ့ဇကားလေးတခွန်းကိုတွားပြီးနားယောင်လိုက်တဲ့အခါမှာအဲ့ဒီအချိန်မှာကြည်လဲကြည်လိုက်တော့အင်မတန်လဲစားကောင်းတယ်လှလဲလှတယ်ဟာစားရင်တော့ကောင်းမှာပဲဆိုတော့စိတ်တွေသူ့အထက်မှာတပွားပွားဖြစ်လာပြီးတော့မှဒါကိုယူစားလိုက်တာယူစားလိုက်တဲ့အခါမှာအေးဝါကသူရင်နာမကဘူးသူ့ယောက်ျားကိုလည်းပေးကျွေးလိုက်တယ်ဆိုတော့နှစ်ယောက်စလုံးကဖရာသခင်ကမစားနဲ့စားတဲ့နေ့မှာအေကံအမှန်သိမယ်လို့ပြောတာနဲ့တပြိုင်နက်เนาะပြောထားတဲ့ဒီပြည့်ညက်ချက်ကိုသူတို့ကကျူးလွန်လိုက်တဲ့အတွက်ဖရာစကားကိုနားမထောင်လိုက်တဲ့အတွက်ဖရာနဲ့လူနဲ့ဝိညာဉ်ရေးရာအဆက်ပြတ်ပြီးတော့မှအဲ့ဒီအချိန်ကစပြီးလူဒီကိုယ်သဘောကိုဆောင်ပြီးတော့စာရမဏတ်နဲ့ပေါင်းလျက်လူလောကတွေကိုရောက်လာတယ်ဆိုတာကိုတွေ့ရတယ်ဒီမှာဖန်ဆင်းခြင်းကိုပြန်ကြည့်မယ့်အခါမှာ
အဲ့လိုဆိုရင်တိရစ္ဆာန်တွေကိုရောဘာနဲ့ဖန်ဆင်းလဲဆိုရင်တိရစ္ဆာန်တွေကိုဖြစ်စီဖြစ်စီဆိုနဲ့အမိတ်နဲ့သူကဖန်ဆင်းတာဖြစ်တယ်ဒါပေမဲ့လူကကြတော့ထူကြတယ်လူကရွှေလုတ်ပြီးတော့မှသူတို့နဲ့တရံသူတဲ့ဖခင်နဲ့တရံသူတဲ့လူရုပ်လုတ်ပြီးတော့မှအဲ့ဒီနှာခေါင်းကဇီဝအသက်ဖခင်ရဲ့အသက်ဝိညာဉ်မှုတ်သွင်းပေးလိုက်တယ်ဒါပေမဲ့ဒါကြောင့်မို့လို့ဒီမှာရှိတဲ့တယောက်စီတိုင်းကဖခင်သခင်ရဲ့အသက်ဝိညာဉ်ရှိနေပဲလူတိုင်းမှာအသက်ဝိညာဉ်ရှိနေတယ်ဒါကြောင့်လူတိုင်းကိုဖခင်သခင်ကချစ်တဲ့ဖခင်ဖြစ်တဲ့လူတိုင်းကိုဖန်ဆင်းထားတဲ့ဖခင်ဖြစ်တဲ့အတွက်အခုဒီအကြောင်းအရာဒီလဲလူတိုင်းနဲ့ဆိုင်နေတာဖြစ်တယ်။ဒါကြောင့်အသေးချာလေးဒီဟာလေးကိုကြည့်ဟိုလေ့လာစေချင်တယ်။ဒါကြောင့်လူကတော့နော်ဖန်ဆင်းတဲ့အခါမှာထူးကြတာကဝိညာဉ်ဆိုတာပါလာတယ်။ဒါပေမဲ့တိရစ္ဆာန်တွေမှာကြတော့ဘလို့ပါလဲဆိုရင်တိရစ္ဆာန်တွေကဘာလုပ်လဲဆိုရင်စားမယ်အိပ်မယ်မေထုံမီဝဲမယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်တရိษံလို့ခေါ်တယ်တရိษံလို့ခေါ်တယ်ဒါပေမဲ့လူကတော့လူလည်းဒါမလုပ်ဘူးလားစားမယ်အိမ်မယ်မေထုံမူဝဲလူလည်းလုပ်တယ်ဒါလည်းလုပ်တယ်အပေါင်းလူမှကြတော့ဘာပါလာလဲဆိုတော့ဝိညာဉ်ဆိုတာပါတယ်ဝိညာဉ်ဆိုတာဘာလဲဆိုရင်ဝိဆိုတာအထူးညင်ဆိုတာသိခြင်းဘာကိုသိလဲဆိုရင်ဖယားသခင်ကိုသိတဲ့ဝိညာဉ်ဖယားသခင်ကိုသိတယ်ဒါကြောင့်ဖရားကိုတိတိဖြစ်စေမတိတိဖြစ်စေလူတွေဒုက္ခအန္တရာယ်ကြုံပြီဆိုရင်ဥမာကားမောက်တော့မယ်အက်ဆီဒန့်ဖြစ်တော့မယ်ဆိုရင်ဟာကားမောက်တော့မယ်မောက်တော့မယ်ဆိုရင်ဘလို့တကြလဲဆိုရင်ဖရားဆိုပြီးအထဲကဝိညာဉ်ကကိုတောင်းတတာတိတိဖြစ်စေမတိတိဖြစ်စေလူဟာအာကိုရခိုလုံရရှာတဲ့တောင်းတတဲ့အရာကိုဝိညာဉ်လို့ခေါ်တယ်အဲ့ဒီဝိညာဉ်လူတိုင်းမှာရှိတယ်သို့တော့ဝိညာဉ်ဒီအချိန်ကပဲအဆက်ပြတ်သွားတဲ့အတွက်လူဟာဝိညာဉ်နဲ့ကင်းဝိညာဉ်နဲ့ကင်းပြီးတော့မှခန္ဓာကိုယ်လူရဲ့စိတ်နဲ့ပဲအသက်ရှင်လာတဲ့အတွက်ဖျားနဲ့ဖျားကိုကြောခိုင်းခဲ့တဲ့အချိန်အားကြီးဖြစ်သွားတယ်။ဒါကြောင့်တင်ကဒီဟာကိုလူလို့ခေါ်တယ်။တင်ကဝိညာဉ်မရှိပါဘူး။ဒီဝိညာဉ်ကိုငါမယုံဘူး။ဒီဝိညာဉ်ငါလက်မခံဘူးဆိုရင်လူကဘာဖြစ်သွားမလဲ။ဆိုတော့ဒါကိုယ့်ဟာကိုယ်စဉ်းစားကြည့်လို့ရပါတယ်။ဒါကြောင့်လူဟာဒီလောက်နဲ့ပဲရမသွားဘူးသူမှာဝိညာဉ်ဆိုတာရှိတယ်အဲ့ဒါကိုလူလို့ခေါ်တယ်သို့တော်လဲထိုဝိညာဉ်ကဘုရားသခင်ရဲ့စကားကိုနားမထောင်လိုက်တဲ့အခါမှာကိုယ်တဘောကိုဆောင်ပြီးတော့မှအပြည့်ဆိုတဲ့အရာလူအထဲကိုရောက်လာတယ်ဒါကြောင့်ယောမ5:7မှာဘာပြောလဲဆိုရင်ယောမ5:7မှာဘာပြောလဲဆိုရင်ဤအကြောင်းအရာဟူမူကားအပြစ်တရားသည်တယောက်သောသူအားဖြင့်ဤလောကသို့ဝင်၍အပြစ်တရားအားဖြင့်သေခြင်းတရားဝင်နေနှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ကြ၏ဒီမှာကြည့်နော်အေဝအပြစ်သားအာရန်အပြစ်သားဒါကြောင့်အပြစ်သားအာရန်နဲ့အပြစ်သားအေဝနဲ့အတူတူပေါင်းဖက်ပြီးတော့မှမျိုးဆက်တွေလာတော့မယ်ဆိုတော့ဥမာကရင်လူမျိုးအတူတူပေါင်းစပ်ပြီးမွေးလာတဲ့ကလေးကကရင်ကလေးပဲထိုနည်းကောင်းမဲ့အမေရိကန်နှစ်ယောက်ပေါင်းမဲ့မွေးလာရင်အမေရိကန်ကလေးပဲဒီမှာအပြစ်သားအဖေအပြစ်သားအမေမွေးလာတော့အပြစ်သားအဖေနောက်အမေနဲ့ပေါင်းစပ်ပြန်ရောအပြစ်သားနဲ့ပဲပေါင်းစပ်တော့အပြစ်သားကျွန်တော်တို့ရဲ့ဘိုးဘေးဘီပင်နေနော်ကျွန်တော်တို့ရဲ့ဟိုဘေးဘိုးအဲ့ဒီကနေဆင်းသက်လာတဲ့အရာဆင်းသက်တာတာမန်နေမဟုတ်ဘူး तू ကဘာဟုတ်ဘာယူဆောင်လာလဲဆိုတော့ဒီကဘိုးဘေးတွေရဲ့အပြစ်ဆိုတဲ့အရာ तू ကဇက်တိုက်သဲဆောင်လာတာကျွန်တော်တို့အဖိုးတွေရောက်လာပြီအဖိုးတွေရောက်လာပြီဒီမှာကျွန်တော်တို့ရဲ့မိခင်ဝင်းပိုက်ထဲမှာကိုဝင်ဆောင်ပြီကလေးလေးကိုဝင်ဆောင်ပြီသင်ရဲ့မိခင်ဆိုပါတော့အဲ့လိုဆိုရင်ဒီကလေးလေးမှာအပြစ်ရှိလားဒီကလေးလေးမှာအပြစ်ရှိနေတယ်။ဘာဖြစ်လို့လဲဆိုရင်အဲ့ကလေးလေးမွေးလာတဲ့အခါမှာဥမာ2-3 လသားလေးဆိုပါစို့မွေးလာပြီ။အပြစ်သားကလေးပဲဖြစ်တယ်။ဒါကြောင့်သူမွေးကလေးက2-3လရဲကမိခင်ကနှိုးတိုက်တယ်လေ။နှိုးတိုက်တဲ့အခါမှာနော်နှိုးမစိုးရရင်ကလေးရပါလေ။နှိုးဆာရင်ငိုတယ်။သူမှလောဘရှိတယ်စားခြင်းတောက်ခြင်းတက်မဲ့ခြင်းအဲ့ဒီအရာတွေသူ့မှာရှိနေတယ်ဒါနောက်ကမိခင်ကနှုတ်တိုက်လိုက်တဲ့အခါမှာနှုတ်မထွက်ရင်အဲ့ကလေးကကြိုက်တယ်သူ့မှာလောဘဒေါသတွေကပါလာတယ်ဒါကြောင့်ငငယ်လေးတည်းကလူကအပြစ်ကရှိနေပြီဆိုတော့အဲ့ဒီအပြစ်ကိုဘာအပြစ်လို့ခေါ်လဲဆိုရင်ဘီဇအပြစ်လို့ခေါ်တယ်မွေးရပါအပြစ်လို့လည်းခေါ်တယ်
နောက်တစ်ခုကပါလာတဲ့အပြေးလို့လဲခေါ်တယ်ဒီထဲကပဲပါလာတာပါလာတာပါလာတာမိခင်ကနေအဖိုးအဖွားတွေဘိုးစင်ပေါင်းစပ်ကနေပါလာတဲ့ပါလာတဲ့အပြေးအဲ့ဒီအပြေးကဆာလ51 9မှာဗာပြောလဲအကျွန်ုပ်ဒီမွေးစားကပြင်အပြစ်ပါလျက်ရှိပါ၏တဲ့အမိဝင်းဝင်းတွင်ပရိသတ်တွေယူစင်မင်းအပြစ်စွဲပါ၏တဲ့နှုတ်ကပတ်တော်ကဒီလိုပဲပြောထားတယ်ဒါကြောင့်လူဟာမွေးကလေးကအမိဝင်းထဲမှာတဲ့ကပရိသတ်တွေဘိုးစင်ပေါင်ဆက်ရဲ့အဲ့ဒီအပြစ်အာဟုတဲဆောင်ပြီးတော့မွေးလာတော့လေအပြစ်သားလေးအနေနဲ့သူကမွေးလာတယ်ဆိုတော့သူ့ရဲ့မိခင်ကဘိုက်ထဲမှာတဲ့ရပဲမင်းတော်မွေးလာလို့ရှိရင်နင်အမေအပြင်ရောက်လို့ရှိရင်ခိုးနော်လိမ့်နော်သူတော်ဘွားကိုစော်ကားနော်တင်လိုက်လားမတင်လိုက်ဘူးတက်လားတက်တယ်အလိုလိုကိုတက်လာတာမွေးရပါအပြစ်နော်မွေးလာမွေးရပါအပြစ်ဗီဇအပြစ်ဒီပါလာတဲ့အပြစ်ကြောင့်လူဟာအပြစ်လုပ်တာဒါကြောင့်ခွေးဟာဟောင်လို့ခွေးဖြစ်တာလားခွေးဖြစ်လို့ဟောင်တာလားဘဲဟာရေကူးလို့ဘဲဖြစ်တာလားဘဲဖြစ်လို့ရေကူးတာလားကဲအဲ့လိုဆိုရင်လူဟာအပြစ်သားဖြစ်လို့အပြစ်လုပ်တာလားအပြစ်လုပ်လို့အပြစ်သားလို့ခေါ်တာလားအပြစ်သားဖြစ်လို့အပြစ်လုပ်တာကဲဒီမှာကြည့်အဲ့လိုဆိုရင်တရက်စီကိုစိုက်မယ်ဆိုရင်ဘာပင်ပေါ့မလဲတရက်ပင်ဘာတီးတီးမလဲတရက်တီးအကယ်၍တရက်တီးမတီးဘူးဆိုရင်အဲ့ဒီပင်ဘာပင်လဲမလကာပင်ဖြစ်သွားမလားအုံးမင်းနဲ့ထမ်းမင်းနဲ့ဖြစ်သွားလားမဖြစ်ဘူးတရက်ပင်ပဲဒါကြောင့်အပြစ်သားကအပြစ်မလုပ်ရင်လည်းဘာပဲလဲအပြစ်သားပဲကိုင်ကြီးလာပြီအဲ့ဒီအပြစ်သားလေးကြီးလာပြီမိခင်ကအေးလမ်းထိတ်ကိုသွားပြီးဈေးသွားဝယ်သံငိုဝယ်ဦးကြောင်းမှန်မှန်တက်တော့ကြောင်းပြေးတယ်ဆန့်ကျင်ဘက်မွေးကလေးကပါလာတဲ့အခါမှာဒီကလေးကဆန့်ကျင်ဘက်အရာတွေပဲသူ့အထက်မှာရှိနေတယ်အပြစ်နဲ့ဆိုင်တဲ့အရာတွေပဲသူ့မှာရှိနေတာအပြစ်သားကိုဆိုတော့သူ့တငယ်ချင်းနေတဲ့ကြောင်းမှာတွေ့မယ်ဒါမှအပေါင်းသေးနေတဲ့တွေ့ပြီတငယ်ချင်းနဲ့ကြောက်ကဆပြစ်ပြီဟာမင်းကဘာလဲအဲ तू ကတစ်ချက်ရိုက်ရင်ကိုကနှစ်ချက်လောက်ရိုက်တယ်ကို तू ကတခွန်းပြောရင်နှစ်ခွန်းလောက်ပြောတယ်အိုးတစ်သလုံးကမခေါ်တော့ဘူးသူကဘာရှိနေလဲကြီးလာတဲ့အခါမှာကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးကိုသူကျူးလွန်များရောကြီးလာတဲ့အခါမှာအဲ့ဒီအပြစ်ကိုဘာအပြစ်လို့ခေါ်လဲဆိုရင်ဒုစရိုက်အပြစ်လို့ခေါ်တယ်ဒုစရိုက်အပြစ်ယောမ3:23မှာအဘယ်သို့နည်းဟူမူကားလူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဘုရားသခင်ရှေ့၌အတရေပြတ်ကြပြီဘုရားသခင်ရှေ့မှာလူတွေကကြက်တရေကိုမရှိဘူးလို့ပြောတာနှုတ်ကပတ်တော်ကဘာဖြစ်လို့လဲအပြစ်သားဖြစ်နေတယ်အပြစ်လုပ်တယ်ဆိုတော့ဒီအပြစ်ကဘသူ့ကိုကျူးလွန်တာလဲဆိုရင်ဗီဇအပြစ်ကဘသူ့ကိုကျူးလွန်တာလဲဆိုရင်ဘုရားသခင်ကိုကျူးလွန်တဲ့အပြစ်ကံဟုတ်ပြီဒီအပြစ်ကကာယကံဝစီကံမနောကံစားတဲ့ဒီဒုစရိုက်အပြစ်ကဘသူ့ကိုကျူးလွန်တာလဲဆိုရင်လူချင်းကျူးလွန်တဲ့အပြစ်ဆိုတော့ဖျားကိုလည်းကျူးလွန်တယ်လူကိုလည်းကျူးလွန်တယ်ကဲအဲ့အပြစ်တွေရှိတဲ့လူတယောက်သေပြီဆိုပါစို့သေပြီဘယ်သွားမလဲယောမ6:23မှာအပြစ်တရားကြီးအခါကသေခြင်းပေသည်တဲ့သွားပြီငရဲကိုလူတွေကပြောတယ်ကောင်းတာလုပ်ရင်တော့ကောင်းတာရောက်မှာပေါ့အဲဒီကာယကံထိမ့်ကြည့်ပါဦးထိမ့်လို့ရလားထိမ့်မယ်ဆိုရင်ရနိုင်သေးတယ်ဝစီကံထိမ့်မယ်ဆိုရင်ရနိုင်သေးတယ်မနှောကမလွယ်ဘူးနော်ဒါတော့ထိမ့်ကြည့်အောင်ထိမ့်ကြည့်အောင်ဒီဟာကိုအားလုံးထိမ့်နိုင်တယ်ဆိုရင်ဟောဒီအပြစ်ကရှိပြန်တယ်ဒါကြောင့်ကောင်းတာလုပ်ရင်ကောင်းတာရောက်မှာပေါ့ဆိုတာဒီအပြစ်ကိုမသိလို့ဗီဇအပြစ်မွေးရပါဘူးအပြစ်ကိုမသိတဲ့အခါမှာနော်သူကအဲ့လိုပဲစိတ်ထဲမှာထင်နေတာဒါပေမဲ့သေပြီဆိုရင်တော့ငရဲကတော့ကျင်းသေးပဲလောက်အလုတ်တစ်ခုကိုတင်လုတ်တယ်ဆိုရင်နော်လုတ်ခါတော့ရမှာပဲထုံးနည်းလောက်မဲ့တင်အပြစ်လုတ်ပြီဆိုရင်တော့အပြစ်ရဲ့အခါကတော့သာဝရသေခြင်းဖြစ်တဲ့ငရဲကိုသွားရမှာဖြစ်တယ်ဖရာသခင်ရှိမှာအပြစ်သားတွေဖြစ်တယ်ဖရာသခင်ကအင်မတန်တန့်ရှင်းတယ်ကြိုက်ဒီလိုဆိုရင်ဒီလိုလုတ်ကြည့်အောင်ဒီကလေးလေးမွေးလာတဲ့အခန်းထဲမှာအခန်းတစ်ခန်းထဲမှာတော့ပိတ်ပြီးတော့မှသူစားချိန်တန်စားတောက်ချိန်တန်တောက်သူ့အချိန်မှန်မှန်သူ့ကိုပို့ပေးမယ်
သေတဲ့အထိဘသူနဲ့မှမတွေ့ခိုင်းဘူးဒီခါနဲ့မှပဲထားမယ်နောက်ဆုံးသူသေပြီပေါ့အသက်ကြီးလို့ဖြစ်ဖြစ်နော်တခုခုနဲ့သေသွားပြီဆိုပါတော့သူသေရင်ပဲရောက်မလဲအဲ့လူတယောက်သေသွားရင်ငရဲပဲဘာဖြစ်လို့လဲအပြစ်သားဖြစ်နေလို့အပြစ်မလို့ရင်လဲသင်အပြစ်သားပဲဒါကြောင့်သင်အပြစ်ရှိနေလို့ကိုအပြစ်လုံနေတာဒါကြောင့်တင့်မှာပါလာတဲ့အဲ့ဒီအပြစ်ဗီဇအပြစ်ကိုဆွဲထုတ်ဖို့ဆိုတာမလွယ်ဘူးနော်ဒါမဲ့လူတွေကကြိုးစားကြတယ်အာမဖြစ်ဘူးငါတော့ငရဲမသွားခြင်းဘူးကောင်းမှုကုသိုလ်လုပ်ရင်တော့အဲ့ဒီငရဲကလွတ်နိုင်မယ်ဒီလိုပြောကြတယ်လူတွေကကဲအဲ့လိုဆိုရင်အခုပမာစကပုံလည်းရှိတယ်ဗာလဲကုသိုလ်တပည့်ငရဲတပိတ်သာဆိုပြီးပြောတယ်အခုခင်မှာဆိုရင်ငရဲတပိတ်သာတော့မကဘူးကုသိုလ်တပည့်ငရဲတလှဲလှဲရစီတိုင်းလောက်ကိုရှိအကုသိုလ်ကများတာ哦ဘာကြောင့်လဲဆိုရင်ကျွန်တော်တွေ့ပြမယ်။ကဲလူတယောက်ဟာတရက်ကိုအပြစ်ဘလောက်လောက်လုပ်မယ်ထင်လဲ။အ ਨੇ ဆုံးတစ်ခုပဲလုပ်တစ်ခုပဲ။တစ်လမှာ30ရှိသွားပြီ။တစ်နှစ်မှာ365ခုအပြစ်ရှိနေပြီ။365ခုအပြစ်နဲ့လက်ရှိအသက်နဲ့တင့်အသက်နဲ့မြှောက်ကြည့်ပါဦး။အပြစ်ဘလောက်ရှိမလဲ။အကယ်၍သာတရားဝင်ဥပဒေအရထုတ်ပြန်ထားပြီးတော့အပြစ်မှန်သမျှကိုတရားစွဲလို့ရတယ်ဆိုရင်သင်အဲ့ဒီပြစ်တွေနဲ့ထောင်တော်မကတော့သင်အပြစ်တွေကိုတရားရုံးမှာတရားစွဲမယ်ဆိုရင်သင်ပဲထဲမှာပဲနေရမလဲထောင်ထဲမှာပဲနေရမယ်တွက်ကြည့်ပါကိုကိုတွက်မကြည့်လို့ဒါမဲ့လူကမရဘူးကောင်းမှုကုသိုလ်လေးတော့အင်းကုသိုလ်လေးတော့ငါလုပ်မယ်ဆိုပြီးလူတွေစ조사ပြီးတော့မှကုသိုလ်လုပ်တယ်ကုသိုလ်လုပ်ပြန်တော့လေကုသိုလ်လုပ်တဲ့လူကဘာတူလဲအပြစ်သားအပြစ်သားလုပ်တဲ့အရာကမတန့်ရှင်းဘူးဒါကြောင့်ဘသူရှိမှကောင်းမှုကုသိုလ်လုပ်တယ်လဲဆိုတော့လူတွေကိုကောင်းမှုကုသိုလ်သူလောက်တာမဟုတ်ဘူးလူတွေကတော့ကြွေမွေးပြုစီလှူဒါန်းတဲ့အခါဖယားကကျင့်တတ်အောင်လူတွေလုပ်ကြတာတကယ်စစ်စစ်မှာကဖယားဖြစ်တယ်ဒါကြောင့်ကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုအမိပြုပြီးကျင့်တတ်ပြီးတချို့ကလှူလိုက်တန်းလိုက်လို့စိတ်ထဲမှာကျင့်တတ်နေတာပဲဒါပေမဲ့အဲ့လူကဘာလဲအပြစ်သားဖယားကတန့်ရှင်းတယ်အင်မတန်တန့်ရှင်းတယ်အပြစ်နဲ့လုံးဝရောနှောလို့မရတဲ့ဖယားဖြစ်တယ်ဒီတော့ဖယားခင်ကျင့်တတ်မယ်ထင်လားလက်ခံမယ်ထင်လားလက်မခံဘူးဆိုရင်ကျွန်တော်ဥပမာလေးပြောပြမယ်ဥပမာဒီမှာရှိတဲ့လူเนาะအခု online မှာထိုင်ကြည့်နေတဲ့လူပဲဖြစ်ဖြစ်လက်ဖက်တုပ်ကျွန်တော်ကြွေးကျင်တယ်ဆိုတော့အကောင်းစားပဲအကောင်းစားပဲကျွန်တော်ကုံညင်သလောက်ကုံမသေးအခုကြည့်တဲ့လူတွေတော့အများကြီးရှိမယ်ကျွန်တော်ပါဆန်နဲ့ပို့ရင်ပို့ပေးလိုက်မယ်စားမလားလက်ဖက်တုပ်ကတော့လူတိုင်းကြိုက်တယ်လीမြန်မာလူမျိုးဆိုရင်တော့တော်တော်ကြိုက်ကြတာဆိုတော့ကိုင်လက်ဖက်တုပ်ဟုတ်ပြီအဲ့လက်ဖက်တုပ်ကိုအကောင်းစားတွေပဲထဲမယ်ဇင်ရန်လက်ဖက်အညွန့်လေးတွေကြီးပဲနော်ပဲကြော်နှစ်ပြန်ကြော်သုံးပြန်ကြော်သုံးပြန်ကြော်ရင်တော့ချစ်သွားမယ်တူးသွားမယ်တဲ့နှစ်ပြန်ကြော်လောက်ပဲနော်ဒီပဲချမ်းနေနဲ့နှမ်းနေနဲ့အဲ့ဒီမှာအမြေပဲစမ်းနေနဲ့အတိချရောပြီးတော့မှကျွတ်ကျွတ်ရွရွလေးအဲ့ဒါလေးကိုလည်းထည့်ထားမယ်လက်တန်းလောက်ရှိတဲ့နော်ပစွန်ကြောက်ကြီးတွေကိုလည်းကျွန်တော်တို့ထည့်ထားမယ်အဲ့ဒီထဲမှာထည့်ပြီးတော့မှချက်သွင်ပြူလေးတွေနွားပြီးတော့မှနော်ငရုတ်သီးစိမ့်လေးနဲ့ဘေးနားမှာချထားပြီးမုံရွာပဲစီတန်ဒီရတော့မယူဘူးစုံစီအစ်စ်အဲ့ပဲစီတန်နဲ့အသေးချစမ်းပြီးတော့ဒါမှချင်းချင်းဆက်ဆက်မှကောင်းတယ်ဆိုတော့လေတမယာသီးစိတ်ကလေးကိုလည်းဘေးနားမှာချထားမယ်ပွဲထဲမှာအမတန်မှနော်အကောင်းစားတွေနဲ့ပဲကျွန်တော်လှုပ်ထားတာဘာဖြစ်လို့လဲစေနာရှိတယ်လေဒီကလူတွေကိုကြွေးကျင်တယ်ကိုုံရင်လဲကိုုံရင်တော့ကိုုံပါစေကျွန်တော်လှူမယ်ကဲဥပမာကျွန်တော်ကိုကြည့်ပါဥပမာကျွန်တော်ကအနုဆိုပါဆိုအနုဆိုပါဆိုအနုမြင်မှုကြလားမသိဘူးဟိုတော့ကရှေ့လူကြီးတွေတော့မြင်မှုမယ်အခုနောက်ကလူငယ်တွေကတော့တိတ်မတွေ့ဘူးတော့အခုခင်ဗျာဒါကိုဆေးဝါးနဲ့ထိမ့်ချုံနိုင်တာဆိုတော့အသားဆွေးတဲ့ယောဂလက်တရတူတဲ့လက်ကတူရှေ့တဲ့လက်ကရှေ့အဲ့ဒီထဲမှာမှနော်အသားစာလေးတွေကပဲ့ကြအသွေးလေးတွေကလည်းသွေးစာလေးတွေနဲ့ပြည်တွေကလည်းကြပြည်လေးတွေကလည်းတဲတချို့ယင်ကလည်းတရောင်ရောင်နဲ့လက်မှာအဲ့တော့ကျွန်တော်ကအားရပါရလက်ဖက်ဆိုတာကလည်းနှံ့မှစားလို့ကောင်းတာလေဒါကြောင့်တံမြာသီးစိတ်ကလေးကိုညှင်းပြီးတော့မှအဲ့ဒီစူရွှဲနေတဲ့ကျွန်တော်လက်နဲ့အဲ့ဒီလက်ဖက်တုပ်ကိုဘီဘီနဲ့ကျွန်တော်နဲပြီးတော့မှချကျွေးမယ်ဆိုရင်သင်စားမလားမစားတော့ဘူးမလားဘာဖြစ်လို့လဲယွံလို့ဘသူတုပ်ထားတာလဲအနူတုပ်ထားတာဖြစ်တယ်အကောင်းဆုံးမလုပ်ဘူးလားသူအကောင်းဆုံးသိနေတာမရှိဘူးလားမလူဘူးလားလုံးဝစိတ်ပြရမ်းပြီး तू မလှူဘူးလားလှူတယ်သို့တော် तू ကပါလဲမတန်ရှင်းဘူးဒါကြောင့်စားဖို့မသိမ့်ဘူးသင်အောင်စားဖို့မသိမ့်ဘူးဆိုရင်ဒီမှာအပြစ်တွေဘယ်လဘွားနဲ့ဒီဘယ်လဘွားနဲ့
ကောင်းမှုကုသိုလ်တွေဘလောက်ပဲလုပ်လို့အင်မတန်တန့်ရှင်းတဲ့ဘုရားသခင်ကလက်ခံမယ်ထင်သလားလုံးဝလက်မခံပါဘူးဒါကြောင့်ဟေရှာရ64ဟေရှာရ64အငယ်6မှာဘယ်လိုပြောလဲကျွန်ုပ်တို့ရှိသမျှသည်တဲ့စင်ကြယ်ခြင်းမရှိပါတဲ့ပြူပူသမျှသောကုသိုလ်ကောင်းမှုတို့သည်ညစ်သောအဝတ်နှင့်တူကြပါ၏ကောင်းမှုကုသိုလ်တွေရတဲ့အဝတ်စုပ်လိုပဲတဲ့ကျွန်ုပ်တို့ရှိသမျှသည်သိရွယ်ကဲ့သို့ညှိုးနှားလျက်ရှိ၍ကိုအပြစ်တို့သည်လေကဲ့သို့ကျွန်ုပ်တို့ကိုတိုက်သွားပါပြီလူပါနော်အပြစ်ထဲမှာပဲသွာလာနေတာအပြစ်သားဘဝနဲ့ဗီဇအပြစ်ကလည်းရှိတယ်ဒုစရိုက်အပြစ်ကလည်းရှိတယ်နေစဉ်သွာလာနေပျော်ပျော်ကြီးပဲမနေ့တနနေ့တနညတနစာညအိတ်နောက်တည့်ရက်စားကြပြန်အိတ်တေသွားပြီငရဲသွားပြီပျော်ပျော်ကြီးနေကြတယ်ဗျာမပျော်နိုင်တဲ့လူတွေကကောင်းမှုကုသိုလ်လုပ်ကြည့်ပြန်တော့လေဖခင်ကလက်မခံဘူးအဝတ်စုပ်လိုပဲတဲ့နင်တို့ပြုတဲ့ကုသိုလ်ကောင်းမှုဟာအဝတ်စုပ်နဲ့လည်းပဲတူတယ်တဲ့ဖခင်လက်မခံဘူးအဲ့လိုဆိုရင်ကောင်းတာတော့လုပ်ပါရဲ့နဲ့ဘယ်ပဲသွားနေလဲငရဲပဲသွားနေတယ်အကယ်၍မကောင်းရင်ရောပိုဆိုးပေါ့ငရဲကိုပိုဆိုးပေါ့ကင်လိုက်ဆိုပါအောင်ဒီကပရိသတ်တွေလိုက်ဆိုပါအောင်ကောင်းကောင်းမကောင်းကောင်းငရဲရောက်မယ်နောက်တစ်ခေါက်မှတ်မိအောင်ဆိုပေးပါအောင်ကောင်းကောင်းမကောင်းကောင်းငရဲရောက်မယ်အခုဘယ်ရောက်သွားပြီလဲဘာကြောင့်ရောက်သွားလဲအပြစ်ကြောင့်အပြစ်ကြောင့်လူဟာငရဲကိုရောက်သွားတယ်ဒါလို့ဆိုရင်အပြစ်လူတိုင်းမှာအပြစ်ရှိတယ်လူဟာအပြစ်သားတွေဖြစ်တယ်အပြစ်နဲ့ကင်းတဲ့သူတယောက်မှမရှိဘူးကောင်းမှုကုသိုလ်တွေလုပ်ပြန်တော့လေကိုကိုတိုင်းကအပြစ်သားဆိုတော့မတန့်ရှင်းတော့ဖခင်ကလက်မခံဘူးတို့အပြစ်ကြောင့်ငရဲကိုပဲသွားရတယ်ဆိုတော့ကိုအပြစ်အကြောင်းဒါလို့ဆိုရင်သိပြီသိလောက်မှာပါခိုင်းနံပါတ်2ကိုသွားရအောင်နံပါတ်2ကပြည့်ညက်အကြောင်းပြည့်ညက်အကြောင်းနံပါတ်2ကစောစောကအပြည့်ကြောင်းတီးသွားပြီဆိုရင်တော့ပြည့်ညက်အကြောင်လူတွေကဒါနနဲ့မရတော့နောက်ပါကြံသေးလဲဆိုတော့တီလာနဲ့လှုပ်ကြည့်အောင်မယ်ငါတို့နောက်ဒီငရဲတော့ငါတို့မသွားခြင်းဘူးဒါကြောင့်ဒါနနဲ့တော့ကောင်းမှုကုသိုလ်ပြုလို့တော့မရမှန်တီးသွားပြီအဲ့တော့ငါတို့ဒါတီလာနဲ့ငါတို့လှုပ်ကြည့်အောင်ဆိုပြီးတော့မှလူတွေစူးစမ်းကြပြန်တယ်ဒါကကဘာကြီးကဘာကြီးကဘာပေါ်မှာဘသူတွေနေလဲလူတွေနေတယ်အဲ့လူတွေကဘာတွေလဲအပြစ်သားတွေအပြစ်သားတွေနေတယ်ဒီကဘာကြီးမှာသူတို့သွားခြင်းတဲ့နေရာကတော့ကောင်းတဲ့နေရာဖြစ်တဲ့ကောင်းခင်ပုံဖြစ်တယ်ကောင်းခင်ပုံကောင်းခင်ပုံမှာဘသူရှိလဲဆိုရင်ဖယားသခင်ရှိတယ်အင်မတန်သွားခြင်းတဲ့နေရာဖြစ်တယ်လူတိုင်းသွားခြင်းတဲ့ဒီကလည်းငရဲကလည်းအသင့်ဆောင်ကြိုနေတယ်။ကဲငါတို့ဒါနနဲ့တော့ပြုလို့မရဘူး။သီလနဲ့ငါတို့လောက်ကြရအောင်ဆိုပြီးလူတွေစူးစမ်းကြင့်ကြံပြီးတော့မှနော်များသောအားဖြင့်ပြောတတ်တယ်။ပထမအရွယ်မှာပညာရှာ၊ဒုတိယအရွယ်မှာဥစ္စာရှာ၊တတိယအရွယ်မှာဘာဝနာပွားဆိုပြီးလောက်ကြတာ။ဆိုတော့အကယ်၍များသင်က12နှစ်သားလောက်နဲ့သေသွားရင်ဘယ်နဲ့လုံးအသက်30မှာတည်သွားရင်စီးပွားဥစ္စာရှာနေတော့မှာတင်တည်သွားရင်ဘာဝနာမပွားလိုက်ရတော့ဘူးဘယ်လိုလုပ်မလဲဒါပေမဲ့အခုခေတ်မှာတော့အနေနဲ့လူငယ်လေးတွေကပဲငယ်ငယ်လေးတွေကပဲစပြီးတော့ဘာဝနာနောက်ကိုလိုက်နေကြတယ်ဘာလို့ဆိုတော့တီလနဲ့ကျင့်ပြည့်ရဲဆိုပြီးတော့မှကျင့်ကြည့်ကြတယ်ဆိုတော့တပါးပဲရရဟဲ့နှစ်ပါးရပြည့်သုံးပါးပဲရရငါးပါးပဲရရ10ပါးပဲရရပြည့်ညက်တော်10ပါးစသဖြင့်တန်ကြိုးခွင်းဆက်ကလေးတွေနဲ့ကောင်းရမွန်ရကိုရောက်ဖို့အတွက်လူတွေကြင့်ကြာအားထုတ်ပြီးကူးနေတယ်မဟုတ်ဘူးလားလောကလူသားတွေသင်စဉ်းစားကြည့်မသင်ဘေးမှာနေတဲ့သင်ဘေးမှာရှိနေတဲ့လူတွေဒီလိုပဲတစ်ဖက်ကမ်းကိုရောက်အောင်ကိုသွားကျင်တဲ့နေရာရောက်အောင်ကြိုးစားကြင့်ကြံအားထုတ်ပြီးတော့မှကူးနေကြတယ်ကဲဟုတ်ပြီတမန်ကျမ်းစာကအကျင့်တရားနဲ့ဒီပညာချက်ကိုကျင့်တဲ့အရာနဲ့ပတ်သက်ပြီးဘာပြောထားလဲဆိုတော့ဂလာတိ 3:10 မှာဂလာတိ 3:10 ကိုဖတ်ကြည့်အောင်ပြင်းပြင်းတရား၏အကျင့်ကိုအမိပြုသောသူရှိသမျှတို့သည်အကျိန်နှင့်ဆက်ဆိုင်ကြ၏အကြောင်းမူကားပြည့်ညက်သည့်ကျမ်းစာ၌ပါသမျှသောစကားတို့ကို
အမြဲမကျင့်သောသူတိုင်းကျိန်တော်မူခြင်းကိုခံစေသတည်းဟုကြံစာလာ၏ပြည့်ညက်တရားကိုအမြဲကျင့်ရမယ်တဲ့အမြဲကျင့်ရမယ်လို့ပြောတယ်နော်အမြဲကျင့်နိုင်ကြလားအမြဲကျင့်နိုင်ကြလားမလွယ်ဘူးနော်ဒါပေမဲ့စူးစမ်းပြီးအခုဒီမှာလာတဲ့လူတွေကျင့်ကြည့်အောင်ဘယ်လောက်ကျင့်နိုင်မလဲလို့ကျင့်ကြည့်အောင်ကဲကျွန်တော်မေးကြည့်မယ်သင်လူတတ်ဘူးလားဒီအလူတွေလူတတ်ဘူးလားလူမတတ်ဘူးတပားရပြီသူများသားမရစော်ကားလားမစော်ကားဘူးအမေနှစ်ပါးတောင်ရပြီနှစ်ပါးရရင်အဲ့ဒီနေရာရောက်မယ်လို့ကျန်စာထဲမှာရေးမထားဘူးဘယ်လောက်ကျင့်ရမယ်လို့ပြောလဲအမြဲအမြဲအမြဲကျင့်ရမယ်နှစ်ပါးလေးနဲ့မရဘူးပြည့်ညက်ဒီကျန်စာမှာပါသမျှအရာတွေအားလုံးပြည့်ညက်ကဒစ်ဘိုင်ဘယ်ထဲမှာဘလောက်ရှိလဲဆိုရင်633ပါးရှိတယ်ဒူးဆိုတဲ့အရာတွေရှိတယ်ဒူးက248ပါးရှိတယ်ဒုံကမလုံးနဲ့လို့ပြောတဲ့ပြည့်ညက်ချက်တွေက365ပါးရှိတယ်စုစုပေါင်း613ပါးရှိတယ်ဆိုတော့ပြည့်ညက်ချက်တွေကအများကြီးအမြဲလဲကျင့်ရမယ်လို့ပြောတယ်အခုကျွန်တော်တို့နှစ်ပါးကျင့်ပြီးပြီကိုင်းတော်ပါးကြည့်အောင်ဒီနေ့မနေ့မှာအခုချိန်ကြီးအခုမနဲ့ပိုင်းလေးမှာခိုးကြလားခိုးကြလားငြိမ်နေကြတယ်ဆိုတော့ခိုးလားမသိဘူးเนาะမခိုးဘူးအမဲ3ပါးတောင်ရပြီ3ပါးရပြီကဲနောက်တစ်ခုမေးကြည့်အောင်နောက်တစ်ခုကြင့်ကြည့်အောင်လိန်လားလိန်လားလိန်လားငြိမ်နေတယ်ဆိုတော့လိန်ပြီပေါ့เนาะလိန်တော့ဒီကွင်းပြတ်ပြီပေါ့ပြတ်ရင်တန်ကြိုးကွင်းဆက်ကလေးတွေနဲ့တွားနေတာဒါကြောင့်ยากုံ230มาบาပြောเลยอเปโตนีหูหมูกาเตปัญญะเตียอะลงสงโกส่องชอกติတွင်เนตะซงตะคุไนหมามิลิยเนปัญญะอะลงสงลွန်จูดออเป็ดရှိတယ်เตตะคุมายินอะกုံมาบิบามาสกาတောင်ရှိတယ်บาเลตะเดซาเลเจตตุนเมไกเซรามาบรมบาตาရှိเล6บาตาရှိတယ်ไก5บาตากะไอ้คลีกะอะหมัด100อะเป็ดยาเลยสุบาโซตูอะ40มายามาออมมาโอဒါပေမဲ့တပါးသားမှာအမှတ်20ပဲရတယ်ဆိုရင်ဒီကလေးအောင်မလားကြတယ်တော်လားတော်တယ်ဒါပေမဲ့ဘာဖြစ်လဲကြတယ်သူတတ်မှတ်ထားတာက6ပါးသားစလုံးကိုအောင်မှတ်ရမှာအောင်မှာဟုတ်ဂုံဒူးရပြီမဲ့လေတပါးသားကအမှတ်20ပဲရတဲ့အတွက်မပြည့်စုံတဲ့အတွက်ကြသွားတာဒါကြောင့်ပြည့်ညက်တရားအလုံးစုံကိုစောင့်ရှောက်တဲ့အခါမှာတစ်ခုမှရင်အကုန်မှားပြီဒါကြောင့်လူတယောက်ဟာအသက်တရာနေရတယ်ဆိုပါစို့96နှစ်နဲ့နောက်ဆုံးတော့သင်မဲ့ရဲ့တရက်အလိုမှာအပြစ်တစ်ခုလုံးမိတယ်ဆိုပါစို့သူကြင့်ငယ်သမျှအလုံးစုံဒီဘာဖြစ်သွားလဲအပြစ်ပဲသူအပြစ်ကင်းတယ်လို့ပြောလို့မရဘူးအဲ့အပြစ်လုံးမိတဲ့အတွက် तू ကတော့အပြစ်သားပဲဖြစ်သွားတယ်ဒါကြောင့်သင်ရင်ငရဲကိုရောက်သွားမှာဆိုတော့ဒီတန်ကြိုးခွင်းဆက်ကလေးတွေအကုန်ပြုတ်သွားပြီဆိုရင်တော့သွားပြီပေါ့ကြင့်တော့ကြင့်နေကြပါတယ်နော်စူးစမ်းကြပါတယ်အားထုတ်နေကြပါတယ်သို့တော့တခုမှားရင်လည်းအကုန်မှားတာဘူးဆိုတော့သွားပြီငရေတဲ့ကိုသွားပြီဆိုတော့အဲ့လိုဆိုရင်မင်းဆရာအကြောင်းစီတယ်အဲ့လိုဆိုရင်ဘုရားသခင်ကဘာကြောင့်ပြင်းကြံတဲ့ချက်တွေကိုထားတာလဲဒါတော့အများကြီးဖြစ်လာတာတော့အခုချိန်မှာကဘာဦးအစားတော့တခုတည်းတယ်တခုတည်းပဲမစားနဲ့စားတဲ့နေ့မှာအေကံမှန်သိမယ်တခုတည်းပဲရှိတယ်အခုကြတော့633ပါးတောင်ရှိနေပြီလူတွေဘလောက်တောင်းကြမ်းလဲဆိုတော့အဲ့ဒါအတွက်ကြည့်တော့เนาะအပြစ်ကြောင့်လူတွေဟာတဖြည်းဖြည်းနဲ့ရုပ်လျော့ရွေးလျော့ပြီးတော့ပျက်စီးနေကြတာစူးစမ်းတော့စူးစမ်းကြပါတယ်ဒါနတွေပြုကြပါတယ်သီလတွေပြုကြပါတယ်သို့တော့ဘုရားသခင်ကျင့်တတ်လောက်တဲ့စံချိန်မမီတဲ့အခါမှာလူအလုံးတွေဘယ်ကိုပဲသွားနေတယ်ဆိုတော့ငရဲကိုသွားနေတယ်အဲ့လိုဆိုရင်ပြည့်ညက်ကြီးကဘာကြောင့်ထားလဲပြည့်ညက်ဆိုတာလူတွေကိုအပြစ်လုံနေတယ်အပြစ်ကိုဖော်ပြတဲ့အရာဖြစ်တယ်ဒါကြောင့်ယောမ3:20မှာယောမ3:20ဖတ်ကြည့်အောင်သောသောပြည့်ညက်တရားသည်ဒုစရိုက်အပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပြည့်ညက်တရား၏အကျင့်အားဖြင့်အဘယ်သူမြဘုရားသခင်ရှေ့တော်၌အဘယ်သူမြဖြောင့်မတ်ရာသို့မရောက်ရာတဲ့ပြည့်ညက်တရားကဘာကိုပြတာလဲသင်အပြစ်လုံနေလားဘာအပြစ်တွေရှိလဲဆိုတာ तू ကပြဖို့အတွက်ထားတာဆိုတော့အဲ့မှာခိုးနေပြီဆိုရင်မခိုးရဆိုတဲ့ပြည့်ညက်ချက်ကရှိနေတယ်ပြနေတာသင်ကိုမခိုးအောင်ထိန်းပေးတာအထိန်းအနေနဲ့ပြည့်ညက်ဆိုတာဘုရားသခင်ကထားပေးတာသင်ကောင်းမှာကောင်းမလားဖြောင့်မတ်များဖြောင့်မတ်နိုင်မလားဆိုပြီးတော့ထားကြည့်တာဒါပေမဲ့လူတွေကပြည့်ညက်ချက်ကိုတော့သိတယ်လိုက်တော့မလိုက်နိုင်ဘူးလူတွေရဲ့သဘောကဘာဖြစ်လို့လဲအပြစ်ဆိုတဲ့သဘောတဘာဝကသူ့အထက်မှာရှိတဲ့အခါမှာဘလောက်ပဲသူကြင့်ကြင့်ဘယ်ပဲသွားနေလဲဆိုရင်ငရဲသွားနေတယ်မကြင့်ရော
ပို့ဆိုးပေါ့နဘာကျွန်း၃ဘတ်ကျွန်းနဲ့တော့ကြာသွားအောင်မယ်ဒါကြောင့်ဘုရားခင်ကပြောတာဒေသနာကျမ်း9:20မှာအပြစ်မပါပဲတဲ့ကောင်းသောအကျင့်ကိုကျင့်တော်သူတော်ကောင်းတစုံတစ်ယောက်မှမြတ်မြေကြီးပေါ်မှာမရှိတဲ့ဒါကြောင့်အပြစ်သူတွေကကျင့်တော်ကျင့်နေကောင်းမှုကုသိုလ်တော်လုပ်နေကြတယ်ဒါမှအပြစ်ကပါနေတယ်ကိုကိုယ်တိုင်ကအပြစ်သားဖြစ်နေတဲ့အတိုင်းသင်လုံးသမျှအရာသည်အပြစ်ကြီးပဲဖြစ်နေတာဖျားရှင်မှာမတန့်ရှင်းမှုတကယ်စစ်ဆေးမှာကဒီသင်ဖြောက်မှလားမဖြောက်မှလားကောင်းလားမကောင်းလားစစ်ဆေးမှာကဘုရားသခင်ဖြစ်တယ်ဒါကြောင့်ဟေရှာရ33:20မှာပြောလဲထာဝရဘုရားသည်ငါတို့ဤတရားသူကြီးဖြစ်တော်မူ၏တဲ့ပြည့်ညက်တရားရှင်လည်းဖြစ်တယ်တဲ့ထာဝရဘုရားငါတို့ကိုကယ်တင်တော်မူမဲ့အရှင်လည်းဖြစ်တယ်တဲ့ဒီရှာရ33:20မှာတရားစင်မှာသူဒါကြောင့်တရားသူကြီးကမင်းမှာအပြစ်မရှိဘူးဆိုရင်သင်မရှိတော့ဘူးအဓိကတရားသူကြီးပဲကျွန်တော်တို့ရဲ့တရားသူကြီးဒီထာဝရဘုရားဖြစ်တယ်ဒါကြောင့်သင်ကောင်းတာလုပ်တာကျင့်တာတွေအားလုံးကိုစစ်ဆေးနေတာဘယ်သူလဲဆိုရင်ဘုရားသခင်ဖြစ်တယ်လူတွေရှေ့မှာတော့သင်ကတော့တိုက်ပုံအင်ကြီးလေးဝေးလက်ကရုံးလေးဝေးအာပုံမှန်လေးခါနဲ့အိုးအေးစစ်စစ်ကိုမျက်နှာလေးအဲကိုကိုလေးနဲ့တွားနေရင်သူတော်ကောင်းလို့ထင်ကောင်းထင်နိုင်ပေမဲ့ဖျားသခင်ရှေ့မှာတော့သင်ဟာအပြစ်သားပဲဖြစ်နေတယ်ဖျားခင်လက်မခံဘူးဒါကြောင့်ဘလောက်ပဲကျင့်ကျင့်ဘယ်ပဲသွားနေလဲဆိုတော့ငရဲပဲသွားနေတယ်စောစောကပြောတယ်ပြည့်ညက်တရားဟာဘာကြောင့်ပြထားလဲဆိုရင်အဖြစ်ကိုဖော်ပြဖို့အတွက်ဥပမာသင်မှန်ကြည့်ဘူးလားမသိဘူးမှန်ကမှန်ကြည့်တဲ့အခါမှာမျက်နှာမှာအိုးမဲပေနေတယ်ဆိုပါစို့ဟေးမှန်ကြီးငါအိုးမဲဖြတ်ပေးလို့ပြောလို့ရလားမရဘူးဒါကြောင့်မှန်ကဘာကိုပြတာလဲကျွန်တော်တို့မျက်နှာမှာညစ်ပတ်ပေးနေတဲ့အရာကိုသူကဖော်ပြတာထိုနည်းလကောင်းမဲ့ X-ray ရောင်ကြီးကလူနာတွေသွားပြီးတော့မှဓာတ်မှန်ရိုက်ဖို့မှာပါဆိုတော့အဲ့မှာဓာတ်မှန်ရိုက်တဲ့ခါမှာ X-ray ရောင်ကြီးဖြတ်သွားတဲ့ခါမှာဒီ X-ray ရောင်ကြီးကတင့်ရဲ့ယောဂါကိုသူကုပေးတာမဟုတ်ဘူးတင့်ကိုကုပေးတာဆရာဝန်ဒါကယောဂါကိုဖော်ပြတဲ့ X-ray ရောင်ကြီးဖြစ်တယ်ထိုနည်းလကောင်းမဲ့ပြည့်ညက်တရားသည်တင်ဘာအပြစ်လုံနေပြီဆိုတာကိုဖော်ပြတဲ့မှန်ကဲ့သို့ X-ray ရောင်ကြီးကဲ့သို့တင့်ကိုဖော်ပြဖို့အထိတ်နေနဲ့ထားတဲ့ပြည့်ညက်ဖြစ်တယ်ဒါကြောင့်တင်ပြည့်ညက်ကိုအမိပြုပြီးတော့ဘယ်တော့မှဘုရားခင်စီကိုမရောက်ဘူးလောကထဲမှာတော့သင်က15နာရီတရားကျင့်နိုင်တဲ့လူနဲ့10နာရီတရားကျင့်နိုင်တဲ့လူ9နာရီတရားကျင့်နိုင်တဲ့လူလောကလူသားတွေကတော့15နာရီကျင့်နိုင်တဲ့လူကအတော်ဆုံးလို့ပြောမှာပေါ့ဒါပေမဲ့ဘုရားသခင်ရဲ့စံချိန်မမှီဘူးပြည့်ညက်တရားကိုအမြဲကျင့်ရမယ်လို့သူပြောထားတာကိုကျင့်မှမကျင့်နိုင်တာနော်ကျင့်မြန်တော့လည်းမပြည့်စုံဘူးတကွင်းပြတ်ရင်အကုန်ပြတ်ဒါကြောင့်ဘလောက်ပဲကျင့်ကျင့်ဘယ်ပဲသွားလဲငရဲသွားတယ်မကျင့်ရင်ရောနှစ်ပတ်ကျွန်းသုံးပတ်ကျွန်းနဲ့တော့ငရဲကျသွားအောင်ပဲဒါကြောင့်နောက်ကနေလိုက်ဆိုပါအောင်ဒုတိယအကြိမ်ကျွန်တော်နောက်ကလိုက်ဆိုပေးပါကျင့်ကျင့်မကျင့်ကျင့်ငရဲရောက်မယ်နောက်တစ်ခါလိုက်ဆိုပေးပါအောင်ကျင့်ကျင့်မကျင့်ကျင့်ငရဲရောက်မယ်အခုဘယ်ရောက်သွားပြီလဲငရဲဘယ်နှခါရောက်ပြီလဲနှစ်ခါတော့ရောက်ပြီမလွယ်ဘူးနော်ဒါစဉ်းစားကြည့်ပါမစဉ်းစားလို့လူတွေကအသေးအချာတွက်ချက်မကြည့်လို့ကဲနောက်တစ်ခုသွားရအောင်ဒီတစ်ချက်ဆိုပြီးပါပြီ။ဂျေဇူးတရားနံပါတ်3ကဂျေဇူးတရားအကြောင်း gain ဒီနေရာမှာဂျေဇူးတရားလေးကိုမသွားခင်ကျွန်တော်အဲ့ယူဂျေဇူးတရားရဲ့အရာလေးကိုကျွန်တော်ပြောပြခြင်း ਨੇ ဂျေဇူးတရားနဲ့ဘာသာတရားဆိုတဲ့အားလေးကိုကျွန်တော်ပြောပြခြင်း ਨੇ အဲ့တော့လူကဖျားကိုရှာတယ်ဖျားဟုရှာတယ်အဲ့ဒါကိုဘာသာတရားလို့ခေါ်တယ်ဘာသာတရားတိုင်းသည်ပြည့်ညက်ချက်အောက်မှာရှိတယ်ဘယ်ဘာသာပဲကြည့်ကြည့်ပြည့်ညက်အောက်မှာဒါလုံးတော့တော့ဒါမလုံးနဲ့တော့မလုံးတော့ဘာတရားလဲဆိုရင်လုတ်ခိုင်းတဲ့တရားလုတ်ခိုင်းတဲ့တရားဘသူကလုတ်ရတာလဲလူကလုတ်ရတာကြည့်နော်အဲ့ဒါဘာသာတရားရဲ့အခြေအမြစ်ဖြစ်တယ်လူကဖျားကဲတော့เนาะဖြောင်းမှခြင်းနဲ့တန့်ရှင်းခြင်းနဲ့အာတကယ်ကောင်းခြင်းနဲ့ဆိုပြီးတော့မှလူကဖျားကဲတော့ဖြစ်အောင်ဖျားကဲတော့ချာချာကြံ့ကြံအာထုတ်ကောင်းမှုကုသိုလ်ပြုအဲ့ဒါပြုရမယ်လို့လေဘာသာတရားအသွန်သင်ထားတာကိုအဲ့တော့အချိန်တိုင်းလုံတော့လုံတော့မလုံနဲ့တော့မလုံနဲ့တော့ခိုင်းနေတာဘသူကလှုပ်ရတာလဲဆိုလူကပဲလှုပ်ရတယ်ဂျေဇူးတရားကြတော့အဲ့လိုမဟုတ်ဘူးအခုကျွန်တော်ပြောမယ်ဂျေဇူးတရားသည်ကျွန်တော်ပြောမယ်အဲ့ကယ်တင်ခြင်းတရားရဲ့အရင်အမြင့်ဖြစ်တယ်တကယ်အနှစ်သာရလည်းဖြစ်တယ်ဒါကြောင့်ဒါလေးကိုအသေးချာကြည့်ထားပါဒီဟာလေးကိုမသိတဲ့အတွက်လူကအတူတူပါပဲအတူတူပါပဲဘာသာတရားဟုတ်တယ်ဘာသာတရားတော့တူပါတယ်သို့တော်ကျေးဇူးတရားကတော့မတူအခုကျွန်တော်ပြောမယ်ကျေးဇူးအခုအကြောင်းကဘာလဲဆိုရင်ဖျားကလူမမတတ်နိုင်တာ
ဖယားကလူကိုရှာတာလူမတတ်နိုင်လို့လူကိုရှာတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဂျေဇူးတရားလို့ခေါ်တယ်ဂျေဇူးတရားဒီဘယ်အောက်မှာရှိလဲဆိုတော့ဖယားသခင်ရဲ့အောက်မှာရှိတယ်တရက်ဖယားသခင်ကအမှုပြုတာဖြစ်တယ်စကားပြောတာဖြစ်တယ်ကူညီပေးတာဖြစ်တယ်မဆာပေးတာဖြစ်တယ်ဒါကြောင့်ဖခင်ကလူမတတ်နိုင်လို့လူကကောင်းမှုကုသိုလ်ပြုတယ်မရဘူးကြင်ကြံအားထုတ်ကြည့်တယ်မရဘူးမရနိုင်လို့ဖခင်ကလူကိုရှာပြီးတော့ကျေးဇူးပြုတဲ့တရားဖြစ်တယ်ဒီတရားသည်လှုပ်ခိုင်းတဲ့တရားလားလှုပ်ပေးတဲ့တရားလားလှုပ်ပေးတဲ့တရားဖြစ်တယ်ဘယ်သူကလှုပ်ရလဲဘယ်သူကလှုပ်ပေးလဲဖခင်တင်ဘာသာတရားထဲမှာပဲရှိနေမယ်ဆိုရင်တော့တင်လို့ရမယ်သို့တော့တင့်ရဲ့အဆုံးသည်မသေးကြဘူးဖခင်ယေရှုတရားထဲမှာတင်ရှိပြီဆိုရင်တော့ဖခင်ကအားလုံးတာဝန်ယူသွားတယ်နောက်ဆုံးမှလည်းသူပဲတာဝန်ယူမှာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီယေရှုတရားအကြောင်းကိုဆက်ပြီးတော့မှကျွန်တော်တို့သွားရအောင်ဒါကြောင့်ဖခင်သခင်ကလေသူ့ရဲ့တရော48ခခွေးမှာဗာပြောလဲဆိုတော့အကြောင်းမူကဖခင်သခင်သည်တဲ့ချစ်ချင်းမေတ္တာဖြစ်တော်မူ၏။ဘာဖြစ်တယ်လို့ပြောလဲ။ချစ်ချင်းမေတ္တာဖြစ်တော်မူ၏လို့ပြောတယ်။ဆိုတော့ကွာမင်းတို့ဖီးယားဒီဖီးယားသခင်ကချစ်ချင်းမေတ္တာလို့လည်းပြောတယ်။လူတွေကိုအကုန်တတ်ပြစ်ပြီးတော့ငရဲပဲလွတ်နေပါလား။သူကသူဆွဲတင်သွားမရဘူးလား။ဖီးယားသခင်ကလေဖြောင့်မတ်တရားသောဖီးယားလည်းဖြစ်တယ်။ဟာလေလုယာ။ဖီးယားသခင်ကကောင်းမြတ်တဲ့ဖီးယားဖြစ်တယ်။ချစ်ချင်းမေတ္တာဖီးယားဖြစ်တယ်။သို့တော့ဖြောင့်မတ်စွာတရားစီရင်သောဖခင်ဖြစ်တယ်အကယ်၍အပြစ်သားတွေကိုသူဆွဲတင်လို့ရတယ်သူတကိုးနဲ့ကောင်းငင်မို့ဘုရားဆိုဆွဲတင်သွားလို့ရတယ်သို့တော့အဲ့ဖခင်ဒီဘာဖခင်လဲအပြစ်ဖခင်အတူတူပဲလေဘာထူးမှာတော့ဒါကြောင့်တန်ရှင်းအောင်ဒီအပြစ်တွေကိုဖြေရှင်းဖို့လိုတယ်ဖြေရှင်းဖို့လိုတယ်ဖြေရှင်းတဲ့နေရာမှာစောစောကလူတွေဖြေရှင်းကြည့်တယ်ကောင်းမှုကုသိုလ်နဲ့ဖြေရှင်းတယ်မရဘူးအကျင့်တရားနဲ့ဖြေရှင်းကြည့်တယ်မရဘူးမရနိုင်လို့လို့ဖခင်ကလူကိုလာရှာတာဒါကြောင့်1:15မှာဗာပြောလဲယေရှုခရစ်သည်တဲ့အပြစ်သားတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟုသောစကားသည်တဲ့သစ္စာစကားဖြစ်၏တဲ့အကျွင့်မဲ့ခံယူအပ်သောစကားလည်းဖြစ်၏တဲ့ဆိုတော့ဘုရားသခင်ကဒီအပြစ်ကိုစီရင်ဖို့လိုနေတယ်ဒီအပြစ်အတွက်ကိုစားဖြေရှင်းပေးဖို့လိုနေတယ်ဒါကြောင့်ဘုရားသခင်ရဲ့သူ့ရဲ့တပါးတည်သောသားတော်ယေရှုခရစ်ကိုလောကထဲကိုဆစ်လို့ပြီးတော့နော်လောကထဲကိုဆစ်လို့ပြီးတော့မှလဝါကတဲ့ပေါ်မှာလဝါကတဲ့ပေါ်မှာအသေးခံပြီးတော့မှကျွန်တော်တို့ကိုယ်စားအပြစ်ကြွေးကိုဆက်ပြီးသွားတယ်ကျွန်တော်တို့ကအဲ့အပြစ်တွေကျွန်တော်တို့ဘာမှလုပ်လို့မှမရတာဖခင်ကသူ့ကိုယ်တိုင်ဆင်းရတယ်ဘာကြောင့်ယေရှုကလက်ဝါးကားတဲ့ပုံမှာအဲ့လိုအသေးခံရလဲဆိုရင်ဝိပ္ပယကျမ်း18:17မှာလူအပြစ်ကိုဖြေတဲ့အရာကအသွေးဖြစ်တည်းတဲ့ဒါကြောင့်ကျွန်တော်တို့ရဲ့အပြစ်ကိုဖြေနိုင်တာကအပြစ်မပါတော့သူရဲ့အသွေးနဲ့ဖြေရှင်းမှရမှာဓမ္မောင်းခက်ကာလမှာတော့နွားလေးတွေတိုးလေးတွေစိတ်ကလေးတွေကိုအသွေးသွင်းပြီးတော့မှအပြစ်ဖြေဆောင်တစ်နှစ်တစ်ခါလူတွေရဲ့အပြစ်ကိုဖြေဖို့ဗိမာန်တော်ကိုသွားရတယ်အဲ့ဒီဓမ္မောင်းကာလတော့အခုဓမ္မသစ်မှာကြတော့သခင်ယေရှုကိုဆေလွတ်လိုက်ပြီးတော့မှလက်ဝါးကတဲ့ပုံမှာကျွန်တော်တို့ကိုစားအပြစ်လုံးဝအပြစ်နာစာကင်းတဲ့ရစ်ကောင်ပြတဲ့ယေရှုခရစ်ကိုလက်ဝါးကတဲ့ပုံမှာအသေးခံပြီးအသွေးသွင်းပြီးအဲ့အသွေးကကျွန်တော်တို့အပြစ်ရှိသမျှကိုဆေးကြောဖြူစင်စေတယ်တဲ့ကျွန်တော်တို့တမန်ကျမ်းစာလေးခဏဖတ်ကြည့်ခြင်းနဲ့ဟေဗြဲ9:22ခါဝင်းမှာဗာပြောလဲဆိုတော့အသွေးမသွန်လောင်မဲ့အပြစ်လွတ်ခြင်းမရှိဘူးတဲ့ဒါကြောင့်အပြစ်ကိုဖြေရှင်းနိုင်တာသည်အသွေးဖြစ်တယ်အသွေးဆိုတာလက်မသွားနိုင်ဘူးအသွေးဆိုတာအသက်ကိုပြောတာဖြစ်တယ်ဒါကြောင့်ဒီမှာထိုင်နေတဲ့တယောက်အထဲကအသွေးကိုအကုန်ဆွဲထုတ်ပလိုက်ပြီဆိုရင်အဲ့လူဘာဖြစ်သွားမလဲဆိုရင်သေသွားမှာလေအသွေးပြန်သွင်းပြန်အသက်ရှင်သွားမှာနော်အသွေးရှိနေလို့ဒါကြောင့်အသွေးဟာအသက်ဖြစ်တယ်အဲ့အသက်ကဘု து အသက်လဲဆိုရင်ယေရှုခရစ်တော်ရဲ့အသက်နဲ့ရွေးဝယ်ရတယ်ယေရှုကအပြစ်ကင်းစင်သောဖခင်သခင်ရဲ့တပါးတည်သောသားတော်ယေရှုခရစ်ဖြစ်တဲ့အတွက်အပြစ်လုံးဝမရှိတဲ့သူကအပြစ်သားတွေအတွက်အသွေးသွင်းပြီးအဲ့အသွေးတော်ကအပြစ်ရှိသမျှကိုဆေးကြောဖြူစင်စေတယ်တဲ့ကောလောသဲ1:14မှာထိုသားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟုသောရွေးနှုတ်တော်မူသောယေရှုတော်ကိုငါတို့သည်ခံရကြ၏
အဲ့အသွေးတော်ကြောင့်ကျွန်တော်ကရွေးနှုတ်ခြင်းကိုခံရတာဒါကြောင့်ဘုရားသခင်သည်တပါးသီသောသားတော်ကိုလောကထဲကိုဆေလွတ်ပြီးလက်ဝါးကတဲ့ပုံမှာအသေးခံလေကျွန်တော်တို့ကိုယ်စားအပြစ်ကြွေးကိုဆက်ပေးသွားတယ်တဲ့ဘာအပြစ်တွေလဲတဲ့ကျွန်တော်တို့စောစောကပြောတဲ့ယေရှုကလက်ဝါးကတဲ့ပုံမှာကျွန်တော်တို့ရဲ့ဗီဇအပြစ်ရှိသမျှဒုစရိုက်အပြစ်ရှိသမျှဘိုးဘွားဘိုးဘွားဘီပင်တွေကနေပါလာတဲ့ချိန်ချင်းအမင်္ဂလာအလုံးစုံနော်ဆင်းရဲခြင်းတွေနော်မကြမ်းမာခြင်းတွေဖျားနာခြင်းတွေအလုံးစုံသူ့ပေါ်တင်ပြီးတော့မှလက်ဝါးကတဲ့ပုံမှာအသေးခံလဲအသွေးသွင်းလဲအဲ့အသွေးတော်ကအပြစ်ရှိသမျှကိုစေကျော်ဖြူစင်စေတယ်။သူဘာလုပ်လဲအသေးခံပြီးတော့မှတကြိုချင်းကိုခံတယ်။သုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထောက်မြောက်တော်မူသောယေရှုခရစ်တော်ဖျားဖြစ်တယ်။ယေရှုခရစ်တော်သည်သေခြင်းမြစ်စုမှန်ကိုအောင်မြင်သောအရှင်ဖြစ်တယ်။ဒါကြောင့်ဒီအရာငါနဲ့ဘာဆိုင်လဲလို့မေးစရာရှိတယ်။ယေရှုခရစ်ကငါဒီလုံခဲ့တဲ့နှစ်ပေါင်း2000ကျော်ကယေရှုရှင်မြို့မှာရှိတဲ့ကရာနီကုန်းပေါ်မှာလက်ဝါးကရိုင်ပေါ်မှာအသွေးသွင်းပြီးတော့မှကျွန်တော်တို့အပြစ်တွေဖြေလွတ်သွားတာနဲ့ငါနဲ့ပါဆိုင်တယ်လဲမေးစရာရှိတယ်။တင့်မှာလူကအပြစ်သားဖြစ်နေတဲ့အတွက်အဲ့ဒီအပြစ်ကိုယေရှုကယူသွားပြီးပြီတဲ့ကျွန်တော်တို့ကမသိလို့နော်ယူသွားပြီးပြီငါတို့မှာအပြစ်မရှိတော့ဘူးဆိုတာကိုခံယူဖို့ပဲဖြစ်တယ်။အဲ့တော့အပြစ်ကြွေးဆက်ပေးသွားတယ်ဆိုတဲ့အရာကိုကျွန်တော်နည်းနည်းပြောပြခြင်းနဲ့ဒီမှာရှိတဲ့ဥမာဒီမှာဆရာမဧတနာစီမှာကျွန်တော်ကနေပြီးတော့မှအကျွေးသိန်း50ချီထားတယ်ဆိုပါစို့စာချုပ်စာတမ်းနဲ့သိန်း50ချီထားတယ်ဘယ်နေ့ဘယ်ရက်မှာဆက်ရမယ်စာချုပ်နဲ့လှုပ်ထားတာအဲ့ရဲ့လဲရောက်သွားပြီကျော်သွားပြီမဆက်နိုင်တော့ဘူးဆိုရင် तू ဘာလုပ်မလဲကျွန်တော်တရားစွဲမှာတရားစွဲရင်ကျွန်တော်ဘယ်ရောက်သွားမလဲတရားရုံရောက်သွားမယ်တရားသူကြီးကသွားဆိုတော့เนาะမင်းကျွန်တော်မဆက်နိုင်တော့ဘူးကြိုက်တယ်လို့ဒါလှုပ်ဆိုရင်မင်းသွားဆိုပြီးတော့ကျွန်တော်ကိုထောင်ထဲမှာထောင်ပနလာမင်းသွားဆိုပြီးကျွန်တော်ထောင်ထဲရောက်သွားပြီ။ကဲကျွန်တော်ထောင်ထဲရောက်သွားတဲ့အချိန်မှာကျွန်တော်ကိုအင်မတန်ချစ်တဲ့တထွေကြီးဘယ်လိုလဲဘယ်လိုလုပ်မလဲကိုနေသားလားနော်တထွေကြီး तू ကနေပြီးတော့ဟာဒါငါတို့ဆရာတော့ထောင်ထဲကိုတော့အရောက်မခံတော့ဘူးငါအကျွေးသိန်း50ကိုသွားပေးမယ်ဒီသိန်း50ကတော့ငါအတွက်မုံမိုးပဲရှိတယ်ငါသွားပြီးတော့မှဆက်လိုက်မယ်ဆိုပြီးတော့မှတရားသူကြီးရှိမှသွားထားလိုက်ပြီဆိုရင်ပြောလိုက်ပြီဆိုရင်ကျွန်တော်ဘာဖြစ်သွားမလဲလွတ်နိုင်တယ်သို့တော်မလွတ်သေးဘူးကျွန်တော်ကနေပြီးတော့ဟေးမလုံးနဲ့မလုံးနဲ့မင်းငါကိစ္စဝင်မချုံနဲ့ငါဟာငါပဲဖြစ်ရှင်းမယ်မင်းလုံးဝငါကိစ္စနဲ့မှဝင်မလိုက်နဲ့ငါလုံးဝလက်မခံဘူးဆိုရင်ကျွန်တော်ဘယ်ထမ်းမှပဲနေရမလဲထောင်ထဲမှာလွတ်နိုင်တဲ့အခွင့်အရေးရှိပေမဲ့ကျွန်တော်လက်မခံဘူးဆိုရင်ထောင်ထဲမှာပဲနေရမယ်အကယ်၍ကျွန်တော်ဟာကျေးဇူးတင်လိုက်တာဟာတကယ်ကျေးဇူးပဲနော်ကျွန်တော်ရှားစရာလိုလားအဲ့ဒီ50ကြိုးစားစရာလိုလားမလိုဘူးကျွန်တော်နော်တထေးကနေပြီးတော့ကျွန်တော်တို့ဒီဟာကိုရွေးဝယ်ပြီးတော့မှဆက်ပေးလိုက်တဲ့အတွက်ကျွန်တော်အကျွေးကျေသွားတယ်ကျွန်တော်ကဟုတ်ကဲ့ကျေးဇူးတင်လိုက်တာဆိုပြီးဝင်ခံလိုက်ရင်ကျွန်တော်ဘာဖြစ်သွားမလဲထောင်ထဲကလွတ်သွားပြီထုံနည်း၎င်းပဲယေရှုခရစ်တော်ကငါရဲ့အပြစ်တွေဗီဇအပြစ်တွေဒုစရိုက်အပြစ်တွေရှိသမျှချိန်ချင်းအမင်္ဂလာတွေရှိသမျှလက်ဝါးကတဲ့ပုံမှာအသွေးတော်နဲ့ဆေးကြောပြီးဟိုးလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်တည်းကယူသွားပြီးပြီအဲ့ဒီယေရှုဟာငါရဲ့အသက်သခင်ကဲတင်ပိုင်ရှင်ငါရဲ့ဖျားဖြစ်တယ်လို့စိတ်ထဲမှာယုံကြည်လက်ခံမယ်ဆိုရင်သင်သည်ဒီနေ့အပေတကားပိတ်ပြီးထာဝရကောင်းကင်ဘုံကိုရောက်မယ်ဆိုတဲ့သတင်းစကားလေးကျွန်တော်ပြောချင်တယ်ဒါကြောင့်အေဖက်နှစ်ရှစ်မှာဘာပြောလဲဆိုရင်ယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကဲတင်ခြင်းသို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ကိုကြိုးစားလို့လားမဟုတ်ဘူးနော်ဒီအဖြစ်ကိုဘလို့မှကျွန်တော်တို့စူးစမ်းကြင်ကြံအားထုတ်ကောင်းမှုကုသိုလ်ပြုခြင်းနဲ့မရတဲ့အရာကိုယေရှုကယူသွားပြီးပြီတဲ့ယေရှုကယူသွားပြီးပြီဆိုတော့ကျွန်တော်တို့ဘာအဖြစ်ရှိသေးလားမရှိတော့ဘူးအဲ့ဒါကိုဘလို့နီးနဲ့အရာယူနိုင်လဲဆိုရင်အဲ့ဒီယေရှုခရစ်တော်ဟာငါအဖြစ်တွေအတွက်ငါငရဲသွားမဲ့အထဲကကဲနှုတ်ပြီးတော့ဗီဇအဖြစ်ဒုစရိုက်အဖြစ်ရှိသမျှကိုသူအပြစ်ကြွေးတွေကိုဆက်ပေးသွားပြီးပြီငါရဲ့အသက်ခင်ကယ်တင်ပိုင်ရှင်အဖြစ်လက်ခံယုံကြည်သူတိုင်းသည်ဘယ်အချိန်မှပဲတည်တည်အပေတကားပိတ်ပြီးထာဝရကောင်းငင်ပုံကိုရောက်နိုင်တယ်ကျွန်တော်ဥပမာလေးတစ်ခုကျွန်တော်ပြောပြခြင်းနဲ့ဒါကကျွန်တော်မွေးတဲ့ကမွေးကလေးကကျူးလွန်လာတဲ့အပြစ်တွေကိုမှတ်ထားတဲ့အပြစ်မှတ်တမ်းစာအုပ်ကြီးဆိုပါစို့ကျွန်တော်ကိုကြည့်ပါဒါကကျွန်တော်အပြစ်တွေအပြစ်တွေနဲ့ပြည့်တဲ့ကျွန်တော်ကိုကြည့်တဲ့အခါမှာဘုရားသခင်ကကျွန်တော်ကိုအင်မတန်ချစ်တဲ့ဘုရားဖြစ်တယ်။ဘာဝုံမုံလဲ။အပြစ်ကိုမုံတယ်။မလွတ်နိုင်ဘူး။ကိုယ်ကနဲ့ကိုယ်လည်းဘယ်လိုမှမရဘူး။ပြပြနေပြီ။ကျွန်တော်အသက်နဲ့ဆိုရင်တော့ဒီစာအုပ်တော့မကဘူးတဲ့နဲ့။နော်အပြစ်တွေရေးမဲ့ဆိုရင်။သို့တော့ဘုရားသခင်ဒီဟေရှာရ53:6မှာဘယ်လိုပြောလဲဆိုတော့
ငါတို့ဟာတဲ့တိုးကဲ့သို့ကိုလန်းတို့အသီးသီးလိုက်သွားကြသည်ဖြစ်၍တဲ့ဖရာသခင်ဟာတဲ့ငါတို့ရဲ့ခတ်သိန်းသောငါတို့ရဲ့ဝင်ကိုတဲ့သူ့အပေါ်မှာတင်ပြီးတော့တဲ့အသေးခံနဲ့တဲ့တုံးရမြောက်တဲ့နေမှာရှင်ပြန်ထပြောက်ပြီးကောင်းငင်ပေါ်မှာယေရှုခရစ်တော်ဖရာသည်ဖရာသခင်ရဲ့လက်အပ်မှာထိုင်ပြီးကျွန်တော်တို့အတွက်ဆူတောင်းပေးနေတယ်အခုကျွန်တော်ကြည့်ပါကျွန်တော်အပြည့်ရှိသေးလားမရှိ
ကိုယုံကြည်ခြင်းနဲ့အဲ့ဒီယေရှုဟာငါ့အပြစ်တွေကိုယူသွားတဲ့အရှင်ငါ့ကိုကယ်တင်တဲ့ငရဲတဲ့ကကယ်လွတ်တဲ့အရှင်အပြစ်တွေကကယ်လွတ်တဲ့အရှင်လို့စိတ်နှလုံးထဲကယုံမယ်နှုတ်ကဝန်ခံပြီဆိုရင်သင်ကယ်တင်ရင်းရပြီယောမ30 9:30 ကိုကျွန်တော်ဖတ်ကြည့်ခြင်းနဲ့အဘယ်သို့နည်းဟုမူကားသင်သည်သခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဘုရားသခင်သည်သူ့ကိုသေခြင်းမှထမြောက်စေတော်မူပြီဟုစိတ်နှလုံးထဲ၌ယုံကြည်လျင်ကယ်တင်ခြင်းသို့ရောက်လိမ့်မည်ဖြောင့်မရာသို့ရောက်ခြင်းကစိတ်နှလုံးဖြင့်ယုံကြည်ရ၏ကယ်တင်ခြင်းသို့ရောက်ခြင်းကနှုတ်ဖြင့်ဝန်ခံရတယ်ဒါကြောင့်ကယ်တင်ခြင်းရဖို့အတွက်သင်စောစောလိုပေါ့နော်ထောင်ထဲမှာရှိနေတဲ့အချိန်မှာလာပေးတယ်ကယ်တင်လွတ်နိုင်တယ်သို့တော်ကျွန်တော်လက်ခံမှာရမယ်သင်နှုတ်ကနေဝန်ခံမှဒီကယ်တင်ခြင်းဟာအထမြောက်မှာဖြစ်ပါတယ်လို့ကြာကြောင်ဗျာဒိချမ်း30မှာဘာပြောလဲဆိုတော့ငါသည်တဲ့ဘုရားသခင်ကတကားရှိမှာရပ်ပြီးတော့မှခောက်လျက်နေတယ်တဲ့အကျဉ်သူကငါရဲ့အတန်ကိုကြားပြီးတကားကိုဖွင့်မယ်ဆိုရင် तू ရှိရအောင်ငါဝင်လာပြီး तू နဲ့တူစားတော့မယ်တဲ့ तू ဒီလဲငါနဲ့တူစားတော့ရလိမ့်မယ်တဲ့ဘာကိုဆိုလို့ရလဲယေရှုခရစ်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်းခြင်းဖြင့်စိတ်လုံးလုံးထဲမှာယုံကြည်သင်ယုံကြည်ဝန်ခံလိုက်ပြီးဆိုရင်သင်ဘဝတစ်ခုလုံးကို तू တာဝန်ယူမယ်လို့ပြောတာဟာလေလုယာအကယ်၍များဒီနှုတ်ကပတ်တော်အခုကျွန်တော်ဒီမှာလေ့လာပြီးအတူတကွဆွေးနွေးသွားတဲ့နှုတ်ကပတ်တော်ကိုတင့်နှလုံးသားထဲမှာယုံကြည်ခြင်းနဲ့ဆိုယုံကြည်ပါသို့တော်ကယ်တင်ခြင်းရခြင်းနဲ့ဆိုရင်သူနှုတ်နဲ့ဝန်ခံမှုလိုအပ်တယ်နှုတ်ကပတ်တော်အတိုင်းအတည်ပြုတာဖြစ်တယ်နှုတ်ကနေပြီးတော့အထဲမှာပြောင်းလဲခြင်းကိုနှုတ်နဲ့ဝန်ခံခြင်းအပြင်ယေရှုခရစ်ကိုတင့်လက်ခံယုံကြည်ခြင်းနဲ့ဆိုရင်ဒီချိန်မှာမြည်လို့နော်တင်ဘာလူမျိုးဖြစ်ပါစေဘယ်ဘာသာပဲကိုးကွယ်ပါစေအဲ့ဒီယေရှုဟာငါရဲ့သခင်ဖြစ်တယ်ငါရဲ့ကျေးဇူးရှင်ဖြစ်တယ်ငါကိုကျေးဇူးတရားအားဖြင့်အပြစ်ငရဲတဲ့ကအပြစ်သားတဲ့ကကယ်လွတ်ရွေးနှုတ်တော်အရှင်သခင်ဖြစ်တယ်လို့စိတ်နှလုံးထဲမှာယုံပြီးနှုတ်ကဝန်ခံခြင်းနဲ့ဆိုရင်ကျွန်တော်ရှေ့ကနေတိုင်ပေးခြင်းနဲ့ကျွန်တော်တို့ကကျေးဇူးပြု၍လိုက်ဆိုပေးစေခြင်းပါတယ်အားလုံးကျွန်တော်တို့ကလိုက်ဆိုပေးပါသခင်ယေရှုဖျားကျွန်တော်ကျမတို့သည်အပြစ်သားများဖြစ်ပါတယ်ကျွန်တော်ကျမတို့ဤကောင်းမှုကုသိုလ်နဲ့အကျင့်တရားများအားဖြင့်ကောင်းငင်ပုံတို့မရောက်နိုင်ပါသို့တော်သခင်ယေရှုသည်ကျွန်တော်ကျမတို့ကိုစားလက်ဝါးကတိုင်မှာအသေးခံလျက်အသွေးသွင်းခြင်းဖြင့်ကျွန်တော်ကျမတို့ဤအပြစ်ရှိသမျှကိုဆေးကြောဖြူစင်စေကြောင်းနှင့်သုံးရမြောက်သောနေ့တွင်ရှင်ပြန်ထမြောက်တော်မူကြောင်းယုံကြည်ပါ၏သခင်ယေရှုဖျားယခုချိန်မှစ၍ကျွန်တော်ကျမတို့ဤစိတ်နှလုံးထဲသို့အသက်တာထဲသို့ဘဝထဲသို့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ဝင်ရောက်ကင်းဝတ်ပါမယ့်အကြောင်းသခင်ယေရှုနာမ၌ခေါ်ဖိတ်လက်ခံကြပါ၏အာမင်ဒီနှုတ်ကပတ်တော်အားဖြင့်ရောက်စီတိုင်းပေါ်မှာဘုရားသခင်အမှုပြုပါစေ။